ကန္ဓာ၅ပါးကိုရှ िख ခိုးပါဤဖုရားချာတိတ်နဲ့ဓမ္မရိပ်ဘုရားကိုယ်တော်မြတ်ကြီးတတ်တော်ထင်ရှားရှိတော်မူစဉ်အခါတုန်းကယောဟဝေတဟရောဝိခုယုဇတိဗုဒ္ဓသာသနေသောမံလောကံပပတိတိအဘာမုတောဝါသံဒီမာလို့ဒီဒေသနာဖျားခေါ်ပါဘယ်သူအကြောင်းကြီးဟောကလေးလို့ဆိုတော့ရှားတိတ်နဲ့ဓမ္မရိပ်လို့ဘုန်းကြီးအမိပေးထားတဲ့ခုနှစ်နှစ်သားကိုရင်သူမနာလေးကိုအကြောင်းကြီးဟောပါဘာကြီးလို့အတူအကြောင်းကြီးဟောကလေးဒီခုနှစ်နှစ်သားကိုရင်ကလေးကိုယဟန္တာကြီးဖြစ်မှမသိကြတော့ပုထုဇေယဟန်းတွေကကတုံးပုလို့ပုလက်မောင်းဆွဲရန်ကိုရန်အေးမူရိသတော်လေးမိလိုဘူးလေးပါသေးလားကွာဇလူဆော့ကြတဲ့ကိစ္စကိုဘုရားကိုယ်တော်မြတ်ကြီးယင်မတော့မူပါလေယင်မယုံတယ်မကသူ့အကြောင်းပြုပြီးတော့လည်းပဲတရားနာတိတ်တဒီဒေသနာကိုဟောပါဒီတော့ဒီသူမနာသာမဏေအကြောင်းဟောမယ်လို့ဆိုတော့ဘုန်းကြီးတို့ဇက်ဆောင်နေတဲ့စုံအောင်ထဲမှာအကွက်လေပါလိမ့်တရားနာပရိသတ်ကြီးကိုဘုန်းကြီးနဲ့မေးမယ်ပေါ့ပရိသတ်ကြီးဟို12တောင်ရှိတဲ့တိုက်ခန်းမီးမထုံးမဲ့လင်းတာဘယ်လိုပါလိမ့်မယ်ဘာဝဘာဝပြောပါလေပြောလိုက်ပြီတော့ညုံစီစီလောက်ပေးသားကြီး12တောင်ရှိတဲ့တိုက်ခန်းနဲ့မီးမထွောင်းမီးမထွန်းမနဲ့လင်းတာဘယ်သူပါလိမ့်အဲဒကမတွေကလည်းဂုရုပဲဆွဲသွားပပပရိပါဗျာဒကာတွေကလည်းရောလိုက်သွားတယ်ပပပရိတဲ့နည်းနည်းလေးစဉ်းစားနားထောင်နော်ပပပရိကခုနှစ်ဆောင်တိုက်ခန်းမီးမထွန်းမလင်းတယ်အခုဘုန်းကြီးမင်းနေတာကကျဆင်းလက်တောင်ရှိတဲ့တိုက်ခန်းကိုမိမထုံမဲ့လင်းပါပါရီမဟုတ်ပါဘူးရှင်အနုယုဒ္ဓမင်းလားလို့ဒီလိုခေါ်ပါလေခမင်းဖြစ်ရာအရက်ကိုမသိတဲ့မင်းသား၄ယောက်ထဲမှာပါဝင်ခဲ့တဲ့ရှင်အနုယုဒ္ဓမင်းလားဒီတော့နုယုဒ္ဓမင်းသားဘဝတွေကိုရှောက်ဟောနေမယ်ဆိုရင်သူမနာဇက်လန်းနည်းနည်းလေးနှောက်သွားပါလေအဲ့ဒီအနုယုဒ္ဓာကျွတ်တူခတ်တုတ်တုတ်ပဲပေါ့ယဟန္တာဖြစ်လိုက်ကြပါလို့ရှင်အနုယုဒ္ဓာယဟန္တာကြီးလို့နေလက်တစုထင်းထင်းရှားရှားနဲ့ဗုဒ္ဓဘာသာဝင်လည်းကြားဘူးကြပါအဲ့ဒီရှင်အနုယုဒ္ဓာကဘယ်နေရာမှာဣတရက်ရတယ်လို့ဆိုတော့ဘုန်းကြီးတို့ဒိဗ္ဗစက္ခုအရာမှာဣတရက်ရဒိဗ္ဗစက္ခုဆိုတာဒိဗ္ဗကနတ်စက္ခုကမျက်စိနံမျက်စိကတော့ဖောက်ထွင်းပြီးတော့မြင်နိုင်တဲ့နေရာမှာတော့ခြေသားတော်ငါရဲ့သားတော်ကြီးအမြုပ်တာအမျက်ဆုံးပဲလို့ဧကရက်ပေးစာလိုပေါ့ဗျာမြန်မာလိုပြန်တော့ယာရူးပေးလိုက်နံမျက်စိအရာမှာငါဖျားအောင်သူအမျက်ဆုံးအဲ့ဒီရှင်အမြုပ်တာရဟန္တာကြီးပြီဒီကနေ့တော့တရားနာပိဿာနိရောဓသမာဓိမှာအထကျွတ်တို့ကျေးဇူးရှင်ရှာရပြီကိုသူရဲ့အတိတ်ဇာတ်ကြောင်းလေးပြန်ပြောင်းပြီးတော့ကြည့်လိုက်တော့ဩငါပြီဩလုံးရတဲ့နောက်ဘဝကအာနာဘာရလို့ခေါ်တဲ့သမင်းဩဒန္ဓမရဲ့သားဖြစ်ခဲ့ပါလားမှန်နော်အာနာဘာရတဲ့အဲ့ဒီသမင်းဩဒန္ဓမရဲ့သားဖြစ်ခဲ့စဉ်အခါတုန်းကငါဒီသူမနာတထေကြီးထံမှာမိခိုးခဲ့တယ်သူမနာတထေကြီးရဲ့ထံမှာမိခိုးပြီးတော့စတ်တော့လာရမှတနေ့တစ်နေ့ကြတော့အနာဘာရဒီထမင်းစားမလို့ဆံလုံးပြီးပြီးတောင်ဟုတ်ရှာပါဘူးဆင်းရဲသားဆိုတော့သကွဲထမင်းလေးအဲ့ဒီသကွဲထမင်းလေးကိုစားမလို့ဟန်ပြင်းနေုံညုံးနဲ့ပြစ်စိကဗုဒ္ဓအရှင်မြတ်ကြွလာပြစ်စိကဗုဒ္ဓအရှင်မြတ်ကြွလာတော့ဟာပစ္စည်းကဘုရားအရှင်မြတ်ကြွလာပါဖြင့်လားဟဲ့အနာပါကမင်းအခုဒီဘဝမှာဆင်းရဲစ
ဆံလုံးမပီတဲ့ဇကွဲထမင်းကိုမင်းစားရမင်းပါပြီလို့ဆင်းရဲတယ်လေအကြောင်းဆရာလိုက်တော့ပုပ်ပေစကတပုံရတာဆိုတဲ့ဒါနဆက်ကြီးမင်းပြက်လာခဲ့တယ်နောက်တော့ကမလှူတဲ့လို့ဒီဘုရားမှာမင်းဆင်းရဲတော့ဒီဘုရားမလှူဘဲနေလို့ရှိရင်ဒီဘုရားကတည်ပြီးတဲ့ဟိုဘက်ဘဝကြရင်မင်းကုန်းကုန်းဆရာတောင်ရှိမှာမဟုတ်ဘူးအနာဘာသာမဆန်းနဲ့ဒီတလက်စာလေးကိုမင်းမစားဘဲနဲ့ပြစ်စေကဗုဒ္ဓအရှင်မြတ်ဟာလူရတော့လာရဲ့လို့စေရနာကြီးကတိုက်တွန်းချက်ပြုတ်ပြီးတော့ဟောယခုချက်ရှင်းမတရားနာပြိလားသမင်းမလာများလေးကင်ပြီးတော့ပြည့်စေကဗုဒ္ဓထားလူပါရင်လူတော်ပြည့်စေကဗုဒ္ဓအရှင်မြတ်ကကျွတ်တို့သမင်းပကံများတဝက်လောက်ကြတော့လက်ကလေးကာမြလက်ကလေးကာမြဘဇကမပြောတော့လဲပြောလည်းကဲသို့ပေါ့အဲအာနဘာရငါအကုံလောင်းလိုက်လို့ရှိရင်မင်းစားစရာရှိမှာမဟုတ်တော့ဘူးမင်းစားဖို့တဝက်လောက်ချမ်းအောင်တော့လို့ဘဇက်ကမမိတ်တော့လဲမိတ်တဲ့ကဲ့သို့လက်ကလေးကာပြရတယ်ဗျာဒီနေရာမှာတရားနာပရိသတ်ကြီးနည်းနည်းလေးသဘောပြည့်ပြည့်ဝဝနဲ့နာကြကြည့်လိုက်ပေါ့အလူကံပုဂ္ဂိုလ်ဖြစ်တဲ့တန်ဃာတော်များကြီးလူရဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမျက်ွက်ပါတယ်ဗျာ။ ဤစီလေးပါဒါယကာလူရဲ့အပေါ်မှာတန်ဃာတော်အရှင်မြတ်များညှာတာတော်မူပါတယ်ဗျာ။ဤထဲတချို့ကသမဏကရှံကနဲ့တန်ဃာတွေကိုဘယုံဒုက္ခပြော။မဲတချို့ကများဘုန်းကြီးတွေလူငိုတွေလောက်ချင်နေ။အလကားပဲအလုံးမရှိအကင်မရှိနဲ့တရားတော်မှလှူတဲ့ဆုံးကောလက်ဆေးအသာ၌ဥပြင်းစင်းဆိုတဲ့အတိုင်းပြေမော်စင်းသင်္ကန်းခေါင်းမှုချုံအိတ်ပေါ်ရတာတဲ့သူတို့အလုတ်ကသမဏရှံငါလေးပြောတာလွယ်ပါဘူးဗျဘုန်းကြီးဘုရားလွယ်တယ်ထင်ဆန်းကြည့်ဒီထဲတချို့လူတွေကပြောသေးဘယုံဒုက္ခအာမမင်းပြင်းဘုန်းကြီးဝတ်ပါလားကွာတော့ခံကြတဲ့လူတွေတို့တို့ဘုန်းကြီးတွေကပြင်းလို့ဝတ်နေတဲ့အတိုင်းပဲဒါလွယ်တယ်ချင်းလို့ပြောတာခုနှစ်ရက်လောက်ဒုံလဘဝိတ္တာတောင်မှသုံးရက်တပိုင်းနဲ့ကိစ္စချောတဲ့လူတွေကမင်းပြင်းဖုန်ကြီးဝတ်ပါလားတမန်ငါရှံငါပြောနေတာနော်စမ်းကြည့်စမ်းကြည့်ဖုန်ကြီးဘဝအစားချောင်လို့အလုံးမလို့ရပဲနဲ့စားအိတ်နေရတာလွယ်ကူတယ်ချင်းလို့ရှိရင်ဗမာပြည်ပဲယောက်ျားကြီးရှိတော့မှာတို့ဖုန်ကြီးကြီးဝတ်ကုန်ပါပေါ့လွယ်ပါဘူးဗျကဲယောက်ျားလေးဘုန်းကြီးကြီးအကုန်ဝတ်ကုန်တော့ကဲမိမကြီးဒုက္ခရောက်ပြီလားတဲ့ကဲလူဝါရှာကြိုးရမလို့တချို့ဘုန်းကြီးဘုရားလွယ်တယ်ချင်လို့သမန်ကဆံကပြောနေတာတခါလူမကြီးလှူတဲ့ဆုံးကွန်းကိုဖုံးပေးနေရတဲ့တန်သာတော်အရှင်မြတ်တွေပါကြီးအောင်လုံနိုင်မှတော်ကကြပါကြီးအောင်မလုံနိုင်ရင်တန်တွေတန်သေးစားရတာလည်းအတူတူပဲညရှင်းရှင်းပြောရရင်တကားတော့မှလှူတဲ့ဆုံးကုန်းကိုစားပြီးကြည်အောင်မလုပ်နိုင်ရင်အစိတ်စားရတာနဲ့အတူတူပဲ။ဘုန်းကြီးကလွယ်တယ်မထင်နဲ့။လူတွေသိရင်သဘိတ်တို့လို့ရတယ်ဗျ။ဘုန်းကြီးသိရင်သဘိတ်တို့မရ။ချင်းဆိုသွားတာ။ဘယ်သွားတာတော့မအောင်မင်းနဲ့။သွားတာပဲ။သွားတာပဲလို့တော့မှတ်ပေါ့။မကြည့်ရင်မကြည့်ရင်တော့မလွယ်လုံးလို့တရားနာပြိတ်ကရေ။တရားတော်မှရလှူတဲ့ဆုံးကုန်းကိုဖုံးပေးပြီးတော့ကြေအောင်ဆက်တော်မူရရပါစာသိရင်သိစာမသိရင်စာချစာမချရင်တရားအားထုတ်တရားအားမထုတ်ရင်တရားဟောဒါဒီလုံးကြီးတစ်ဖက်ဖက်ကတော့လုံနိုင်မှခွန်ကြီးကတော်ကကြရွတ်တကြားမှုတဲ့ဇကပုံလေးနဲ့ပြောရမယ်ဆိုရင်အတော်တောင်ကြည်သိမ့်ထပြရတော့ရွာတရွာမယ်တရားနာပိတာကြောင်းပေါင်းမှလှဲနဲ့နွားနှစ်ကောင်ဘုရားကြီးမယုံနိုင်တော့လှဲသမားကရိုက်ကြတယ်ကြတအားရိုက်ရိုက်တော့ဘုန်းကြီးကနွားတွေတနာလို့ထွက်ပြီးတော့ပြောတာပေါ့လေအမှန်တော့ရှာရှည်လိုက်တာပေါ့
ရှာရှည်တော့လည်းကျွတ်တို့ရှာခေါက်တဲ့လူနဲ့တွေ့တော့ငါးပါးပေါက်တာပေါ့ဟဲ့တကအားလုံးကတော့ရိုက်လှကြည့်လားကွာမယုံနိုင်ဘူးလို့လူလိုလည်းမပြောတတ်ဘူးဟာအတော်သေးလိုက်ပါခင်ဗျကျုပ်နာလှကြည့်ရဲ့လူလည်းပြန်ပြောတတ်ဘူးကွာလူလိုလည်းအပန်ထွက်အောင်တနာအောင်ငူမပြတတ်ဘူးကွာမယုံနိုင်လို့ပါကွာငါရှိရင်ယုံနေတဲ့တကုန်းကုန်းနဲ့သိမရိုက်ပါနဲ့ဘုန်းကြီးကတနာလို့သွားပြောတကားကဘာပြန်ပြောတယ်ချင်းအာကိုရောရိုက်မှာပေါ့တဲ့နောက်ဘဝတုန်းကသင်္ကန်းဝင်သူများလှူတာတွေစားပြီးစိတ်ကလေးမှမစိတ်ဖဲနဲ့ဟာကာကြည့်စမ်းညာဘလောက်နာတော့ဒါကြောင့်ရဟန်းဘဝကိုတမန်ကရှန်နာလေးနဲ့အချုံစားပြီးအဲ့လိုလိုရတဲ့ဘဝတော့မထင်နဲ့တကားတို့လွဲလဲထင်ရင်တော့จิตတို့မှားကျင်တာကစမ်းကြည့်ကြတော့ဒါပဲမှားပဲဗျာဒီမနေ့ကလည်းဒီကိစ္စတွေတော်လေးပြောခဲ့ပါပြီရဟန်းဘဝနဲ့ပတ်သက်ပြီးတော့ကြည့်တရားနာကြိတ်ကမငိတ်ညာဘူးလို့ထင်ကြပါနဲ့အခုအလူကံပုဂ္ဂိုလ်ဗျဣစိကဗုဒ္ဓဆိုတာနှစ်ပင်ချင်းနဲ့ကမ္ဘာတစ်သိန်းချင်းမှဖြစ်တော်မူတဲ့ဖရာဗျဖရာငင်ပေါ့တဝက်လောက်လက်ကဗျာရေညာတော်မူလိုက်ပုံကငါအကုန်လောင်းရင်နဲ့မြင့်ဖို့မကြံမဲနေလိမ့်မယ်ဆိုပြီးလက်ကဗျာအဲ့လိုလက်ကဗျာတော့အနဘာရကမှန်လာပါဗျာဖြင့်အရှင်ဗျာတပည့်တော်ငဲ့ညာတော်မူပါနဲ့ဗျာလူကုန်လေးနော်လူကုန်လေးနော်တတိတော်ငဲ့ညာတော်မမူပါနဲ့ခင်ဗျတတိတော်ဒီနောက်ဘဝကဒီလူမလူခဲ့လို့ဒီလူဆင်းရဲတဲ့ဘဝရောက်ရပါခင်ဗျနောက်တန်လျာအတွက်ဆင်းရဲခြင်းနဲ့မှကိုတတိတော်ကြောက်နာပါလို့ခင်အရှင်မြတ်အလှူဒန်းရခြင်းပါခင်ဟောဒီသမင်းတယောက်စာလေးကိုအရှင်ဘုရားနဲ့တတိတော်မျှပြီးတော့ဖုံးပေးကြစားကြမယ်ဆိုရင်အရှင်ဘုရားလည်းမဝတပည့်တော်လည်းမပြဖြစ်ပါလိမ့်ဗျာဒါကြောင့်အရှင်ဘုရားဒီလောကအတွက်မငှက်ွက်ခဲနဲ့တပည့်ရောအတန်တရားအတွက်ချီးမြှောက်တော်မူပါဗျာလို့ဒီလိုလျှောက်ပြီးအကုန်လုံးလောက်လူပုံလေးလည်းမှတ်ကြနော်ဒီဘဝအတွက်မချီးမြှောက်ပါနဲ့ဗျာတန်လျာအတွက်ချင်းမြောက်တော်မူပါဗျာလို့ဒီတိုင်းလျှောက်ပြီးတော့တတိတော်လေဟောဒီသမင်းတက်လက်စားပြီးတတိတော်မစားဘဲနဲ့အရှင်ဘုရားအလှူဒန်းရတော်ကောင်းမှုကြောင့်ဖရာတတိတော်ဒီမရှိမလှမဝဟုတဲ့ဇာတ်ကိုနားချင်းလည်းမကြားရတဲ့ကိုနှုတ်ချင်းလည်းမပြောဆိုရတဲ့ကိုဖြစ်ရပါလို့ဤဖရာစုတောင်းမုံလေးမှတ်ကြနော်ခမရတို့လည်းတောင်းကြပေါ့ဒီခေကြီးတောင်းလိုက်ပါလေမရှိဆိုတဲ့ဇာကမကြားရပါလို့ဘုရားတိကြီးတော်မရှိဆိုတဲ့ဇာကနှုတ်နဲ့လည်းမပြောဆိုရပါလို့ဒါပူပူနေနေပေါ့ဗျာလောကီစုတောင်းပေါ့လောကီစုတောင်းဆိုတာကတော့လောကီစုနဲ့လောကီချမ်းသာကရလိုက်ရင်တော့ပူပူနေနေချမ်းသာပဲရတတ်ပါပါနဲ့တူတယ်လဲဆိုရင်တရားနာပြိတ္တာတစောင်းသေးတစ်ခွက်သေးဘူးပြားကြီးကလေးတစ်ဆက်ထည့်ပြီးတော့တောက်ရတဲ့ကဲ့သို့နောက်ကြီးချမ်းသာကအပူများလာပါလောကုတ္တရာချမ်းသာကြတော့ပြားကြီးကြီးတတ်တောက်ရတယ်လို့အပူမနှော့ရောဆွက်ခြင်းမရှိတကယ်ချမ်းသာရင်အတိဝါရနိုင်ပါလေညာတောင်းဆူတောင်းကလည်းမှားရကြလို့အဲ့ဒါလေးကြက်ကြက်ကိုယူဆိုင်ကြပါအထုံးပြန်ဖယားရှည်သွားပြီးတော့ဖယားဖူးပြီးဆူတောင်းတယ်ဖယားကရှည်ကထားတာဖယားမမြင်ဘူးညာတားခင်ဗျားတို့ကကြုတ်လုံလုံးနဲ့ပြောမှာပေါ့ဖယားရှိတာထားပြီးဖယားမမြင်ဘူးဗျဒီလိုပြောလိုက်တော့ကြုတ်ဟိုကချင်းတိုင်းဒီလိုဆိုလွန်တာပေါ့ညာလုတ်ချင်လုတ်နေကြအောင်မလုတ်နဲ့တော့တချင်းနာမည်တွေကလည်းပေါ်လုံးလို့ကြုတ်ကချက်ချက်ပြောရဒီထဲလူတွေမှရှာခွေမရပါဘူးဆိုဟိုတချင်းတပုတ်ကရှိသေးရှိတော့ရှိတယ်ရှားတယ်ရှိတော့ရှိတယ်အမလေးကြောက်စင်းလာကြည့်ဘယ်လည်းပါလိမ့်မလို့လို့အတိတ်ပဲတွေးကြည့်ခုလက်ရှိသဘောမပေါက်သေးဘူးတပုတ်လုံးနားထောင်ကြည့်ရင်ပေါက်ချင်ပေါက်မှာပေါ့လေဒါကချင်းလေးအပြစ်တင်နေတာမဟုတ်ပါဘူးကြောက်နုံတယ်လို့ပြောမှဆိုလို့မလွန်ပါဘူးပြိဿဖယားရှိဖယားကအဖူးပြီးတော့ဖယားမမြင်ဘူးသူပြောအင်းကကောင်းရတယ်ကအတွဲလိုက်ပန်းကြီးကြီးတွေကင်လို့လေဖယားရှိနေရောက်သမားထိုင်ပြီးတော့တယောက်ညက်နာတယောက်ကြီးတစ်ကြီးကြီးတွေနဲ့ပဲဖယားမြင်လေဒီထဲတောင်းရဲကဘယ်ကစတောင်းတဲ့ချိန်လုံးငှက်ဖြစ်တောင်းတကိုင်းနေ
စင်ဖြစ်တောင်တကျွန်းတဲ့ဗျာတရိษံကစတောင်ကောင်းကြသေးတောင်းပုံတော့သူတော်မားပုံနေပြောနေတာတချို့ဘွားကြီးတွေဖျားဆုံးတော့တင်တင်ပန်းတင်တင်ဘယ်ကစတယ်ထင်လို့နိဗ္ဗာန်တော့ဘယ်နေမှမသိသေးဘူးဒီလန်ဒီပါဒီမရနဲ့ဟောလို့ကုန်တောင်းပုံတောင်းပုံဒီထဲတကျွန်းကျွန်းနဲ့သူ့တန်နဲ့သူ့မကြဘူးနောက်ဆက်တွဲလေးကပါပြီဥမာခွာခိုင်းတိုင်းမပြတ်ဆိုတာကြီးဒါလည်းလူကဆိုပြီးဥပမကွဲကျင်နေလို့တဲ့ဒီတော့ခင်ဗျားတို့စူလောင်းမကြရဲ့ကျွတ်တို့မတ်ဆက်တော်ရခရားဖူးတဲ့ကျွတ်တို့ရှမ်းဖိုးကြီးလို့ဖြစ်မှာပေါ့ပြောရအောင်ဆက်ပြီလို့မတ်ဆက်တော်ရခရားကိုတွားပြီးတော့တောင်းနှလုံးနဲ့တောင်းထိပ်ရောက်အောင်တက်ပြီးတော့ခရားဖူးတဲ့ရှမ်းဖိုးကြီးဟောဒီခရားစူလောင်းကြည့်တယ်ပြောတယ်တဲ့မတ်ဆက်တော်ရခရားငါလည်းစူတောင်းမှာငါဟောဒီတောင်ထိပ်ရောက်အောင်တောင်းနှလုံးထမ်းပြီးတော့တက်လာရတာအတံပင်မန်းဒီဖယားဆူတောင်းပြည့်တယ်ဆိုတော့ငါထမ်းလာရဲ့တောင်းနှလုံးတော့ပေါ့အောင်ဆူတောင်းမှာဆူတောင်းပြီလို့မှတ်လားပါဗျာတဲ့ဖယားတပည့်တော်ဒီဟောဒီပန်းစီနီးဖျောက်နိုင်လှူဒန်းရတဲ့ကောင်းမှုကြောင့်ဒီကုသိုလ်ကြောင့်ဖယားတပည့်တော်ထမ်းလာတဲ့တောင်းနှလုံးပေါ့ရစေပါဗျာအဲနိဗ္ဗာန်ပဲနေမှမသိဘူးတောင်းပေါ့အောင်ဆူတောင်းသူကကရှေ့ကတောင်းနှလုံးပေါ့ပါစေဆူတောင်းနေတာနောက်ကလူတယောက်ကတောင်းနှလုံးအလစ်ပုတ်သွားပြီပြုတ်။အဲခိုးသွားပြီ။ပြန်လာနေကြတော့တောင်းနှလုံးထမ်းလို့လှည့်ကြည့်လိုက်တော့ဟောဗျာပလိငါတောင်းနှလုံးမရှိတော့ဘူးတန်တော်ဒီဖယားဆူတောင်းပြည့်တယ်ဆိုတာဟုတ်တယ်ကဲဘုရားတခုကြီးရှင်တော့တခုခုဘုရားအမရီဆူလောင်းပြေးလိုက်တာမှထိုင်နေရမရှိအောင်တော့ပေါ့လေဘုရားပါလားနော်ဆူလောင်းပြေးသွားဒါပြင်မယ်လို့လေတရားနာပြတာပစ္စည်းကုန်တော့ဘုရားပြန်ပြီးတော့ညွန်လွန်းတယ်လို့အပြစ်တင်ညာနေကြဘယ်လိုအပြစ်တင်တဲ့ချိန်လုံးတောင်းတလုံးလူခိုးသွားတော့အမလေးလွန်လွန်းတယ်နော်လုံးလုံးတလောဘာလဲနောက်ကအဲမန်းရွှေဆက်တော်ဆိုပါလားဗျအဲ့ဒီကစပေါ်တာပေါ့လုံးလုံးတလောမန်းရွှေဆက်တော်ဆိုတာတောင်းနှလုံးအခိုးခံရလို့ဆူတောင်းပြေကလုံလှဲ့ကြီးရဲ့လားလို့အပြစ်တင်နေဗျဒါကြောင့်တကားတကမကြီးပစ္စည်းကုန်လူပန်းဖြစ်မှဆိုရင်လို့အနတ်ပါရခမင်းတလက်စာလေးလှူပြီးတော့ဆူတောင်းပုံလေးအယုံဆိုင်ထားနော်ဖယားတကြီးတော့ဒီဘဝမဆောက်ရတာကိုမငှက်ွက်ပါနဲ့တပည့်တော်တန်လျာအတွက်ချီးမြှောက်တော်မူပါဗျာလို့အဲ့ဒါလို့လောင်းလူပြီးတော့မရှိဆိုတဲ့ဇာကနားနဲ့လည်းမကြားရနှုတ်နဲ့လည်းမပြောဆိုရတဲ့ကိုချီးရပါလို့ဤဗျာအရှင်ဖယားတို့တည်မြင်တော်တစ္ဆာလေးပါတရားကိုတည်မြင်ရပါလို့ဤဗျာလို့အဲ့ဒီစုတောင်းဒီစုတောင်းလိုက်တော့ပြည့်စစ်ကဗုဒ္ဓအရှင်မြတ်ကဧစီတံပတိတံတုံရှံခိပါမေဝဟသမိဂတုတင်းလူတွေအတိုင်းပြည့်စီဆိုပြီးတော့ဆူပေးလိုက်ပါရောဗျာတရားနာပိသအဲ့ဒါလို့ဆူပေးပြီးပြည့်စီတာဗုဒ္ဓအရှင်မြတ်ပြန်ကြွသူနှီးခိုခါးစားနေရတဲ့သူမနာတစ်ချေကြီးထိချက်ဆောင်နတ်ကတာဓုခေါ်ရောယူတာဓုတာဓုတာဓုလို့သုံးကြိမ်ခေါ်လိုက်တော့သူမနာတချေကြီးကြားဟောကြည်စံဘယ်နဲ့တော့ငါပိတ်မှန်ဆောင်တဲ့ထိချက်ဆောင်နတ်ဒီငါအခုတို့ကောင်းမှုတွေမြောင်များစွာပြုလာခဲ့တာသူပဲများအိပ်ပျော်နေပါလေငါပြုတဲ့ကုသိုလ်ကြီးသူမှသူကအခုမှထပြီးတော့တာဓုခေါ်ပါဘောလားသူကုသိုလ်တာဓုခေါ်ရဖြစ်လာနော်ဘုကမဟုတ်ဘူးဗျတဏ္ဍစာလူတဲ့ဆင်းရဲသားလေးကုသိုလ်သာဓုခေါ်နေဟဲ့ချီချက်ဆောင်နာအပင်ကြီးငါပြုတဲ့ကုသိုလ်တွေအခုမှအသိလို့ခုမှသာဓုခေါ်သလားကိုဗျဒီလိုမေးလိုက်တော့ချီချက်ဆောင်နာကတဖြည်းကြီးတဲ့တင်ပြုတဲ့ကုသိုလ်ငါသာဓုခေါ်သည်မဟုတ်ငါဒီလှူနိုင်တယ်တဏ္ဍစာကိုမစားဘဲနဲ့လှူတဲ့အလဘာရရဲ့ကုသိုလ်ကိုငါသာဓုခေါ်တယ်ဒီလိုပြောလိုက်တော့တဖြည်းနောက်ပေါက်ကျသွားတာပေါ့ဟာကြည်စမ်းပါငါတဖြည်းစုတဲ့ကုသိုလ်ကိုတာရုမခေါ်ပဲနဲ့
စီရဲသာလှူတဲ့ကုသိုလ်ထလင်းတလက်စာတာရုခေါ်ရဲဆိုတော့ငတ်ကုသိုလ်ရဲ့မျက်လို့ဖြစ်မှာပေါ့ငတ်ကုသိုလ်ရဲ့မျက်လို့နေမှာပေါ့အေးဒီတိုင်းဆိုရင်ငါဒီတိုင်းမနေနိုင်တော့ဘူးဟောဒီအနာပါကလှူတဲ့ကုသိုလ်ကိုငါတဝက်ခွဲယူမှာမှတ်ကြနော်တရားတော်မကြီးသူများလှူတဲ့ကုသိုလ်တဝက်ခွဲယူပုံလေးကြုံပြောမလို့ခင်ဗျားတို့ပြောပြောနေကြပါလေဗျတာရုခေါ်ကတဝက်ရတယ်တာရုခေါ်တာကလည်းပဲစေရဏလည်းခေါ်မှတဝက်ရပါကောင်းတယ်ကောင်းတယ်လှူနိုင်ပါစေတတ်နိုင်ပါစေသာလနာတော်ကြီးကြီးဝအောင်ပြုသူနိုင်ပါစေဒီစေရဏတွေနဲ့တာရုခေါ်ရသူများခေါ်လို့ရောနှော့ပြီးအမလေးဘယ်နှကောင်းကလှူတဲ့တာဓုတာဓုတာဓုဝိကျေတန်းကြီးကိုတာရုခေါ်တာသူများနှစ်သက်အောင်လောက်နဲ့လောကကိုမြက်ပြီးတော့ခေါ်တဲ့အတ္တဒီလောကဒီပတိယဆိုရင်တော့ဘုရားတို့တာရုပိတ်ခံကြမယ်မဟုတ်ပါဒါတော့ခုကြည့်လားကုသိုလ်တဝက်ခွဲယူပုံလေးကြုံပြောတော့ဟဲ့အနာဘာရလာစားအနာဘာရတစ်ချို့ရှိရောက်ဒူးလေးတုတ်ချာဟဲ့အမောင်အနာဘာရခင်ဗျာမင်းဘာကုသိုလ်ပြုတယ်လဲဟိဟာတချီမီကျွန်တော်ပြည့်စုံကဗုဒ္ဓရှင်များအထမီးတလက်စာလေးလှူလိုက်ပါတယ်ခင်ဗျာအေးအေးကောင်းလိုက်တာကွယ်ဘုရားနဲ့မင်းငါပြောရအောင်မင်းရှင်းရတဲ့လူဆိုတော့မိကုလို့ငါအမျက်ဝေပါလားကွယ်ငါတာဓုခေါ်ခြင်းလို့မင်းငွေတရားပေးပါမယ်အတရားတရားရဲ့အဲ့တော့ရှင်ရတဲ့အနာဘာကကမျက်လုံးလေးပြုတ်ကြည့်မရောက်နိုင်ပါဘူးခင်ဗျာကျွန်တော်ကုသိုလ်ငွေတရားယူပြီးတော့ခင်ဗျတာရုခေါ်ရအောင်အမျက်ဝေရောင်းလိုက်လို့ရှိရင်ဖြင့်ကျုပ်တလက်စာလှူတဲ့ကုသိုလ်လေးရော့သွားမှဖြင့်ဟိုကွယ်ကကကမင်းက200ပေးမယ်မရောက်နိုင်ပါဘူးခင်ဗျာ300ပေးမယ်ဘာတာရုခေါ်ခြင်းလို့ပါရောင်းနိုင်ပါဘူးခင်ဗျာတိုင်ပြေကတာရုသေးတက်သွားတာ300တောင်ဖြင့်အလေးအကွာရောက်ပါဘူးဗျာ900ဟဲ့မရောက်မရစေနဲ့ခင်ဗျာတဲ့သွားလိုက်တဲ့တာရူဈေးတရားကဒီက600 900 800 900ဟဲ့အနာဘာရ1000กว่าဒီကကြီးဘယ်လောက်တယ်လို့ကဲတာရူဈေး1000ကြီးတက်သွားငွေ1000ဆိုတော့အနာဘာရမျက်လုံးရှင်းရသားဆိုတော့ကလေကလေဖြစ်လာအတထောင်နဲ့နည်းဘူးဟာတထောင်ဆိုနည်းဘူးဟာစီရသာဆိုတော့မျက်လုံးလေးပြူးထွက်တကယ်တထင်းလေးနေပါဦးခင်ဗျကျွန်တော်လိုက်ပြီးတော့ရှောက်ပြရစီခင်ဗျကြီးစီကဗုဒ္ဓနောက်တအားလေးအပြေးလိုက်လိုက်ပြီးတော့ရှင်မယားရှင်မယားရှင်မယားဟဲ့အနာပါဒဘာလို့ဟဲ့တပြီးတော့အရှင်မယားလှူလိုက်တဲ့ခြင်းတနတ်စာကိုအမြဝေပါတဲ့ရောင်းပါတဲ့ဖေရတာရုခေါ်ခြင်းလို့ငွေ1000ပေးမတဲ့ဖေရအဲအလားပါလားအမြဝေပြီးတော့ငွေ1000ယူလိုက်ပေါ့ကွယ်အိုးဖေရတော်တော်ကြာတပြီးတော့လှူတာလေးရော့သွားမှဖြင့်ဟေးအလားပါလားမရော့ဘူးကွယ်မိငါဥပမာပြောမဟိမိအိမ်ရေနံကြီးမိခွက်ကလေးထုံးလိုက်စမ်းကွာထုံးပြီးပါဘူးဗျာအေးအေးစိတ်ထဲကထုံးလိုက်စားဟိမိရင်လည်းဒီမိခွက်ကလေးကိုတပါးသောအိမ်ကမိခွက်တစ်ခုနဲ့လာပြီးတော့ညှိကူးယူလိမ့်မကွက်မိရင်လည်းဒီမိခွက်ထဲကလူတယောက်ကလာပြီးမိခွက်တစ်ခုနဲ့ညှိယူသွားတော့မင်းမိခွက်မိတော့ရော့သလားဟိဟာအဲ့ဒါလို့တော့မရော့ဘူးခင်ဗျာရင်လည်းဒီကောရော့သလားဟိမရော့ဘူးခင်ဗျာအေးကွယ်တဲ့မင်းရင်နာဒီမိခွက်ကလေးနှိထားတာဟိုထုံးထားတာသူများလာနှိယုံနဲ့ဒီမဲ့တခွက်နှစ်ခွက်မကဘူးကွာရင်နာဒီမိခွက်ပေါင်း100,000-1,000နှိကြတော့လည်းပဲမင်းမိခွက်မှာရင်နာစီနဲ့မိတော့မလျော့ပဲနဲ့ဘီးကမိတွေကွာသွားတဲ့ကွကွာသွားတဲ့ဟေးကုလို့ကောင်းလို့သူများရစေခြင်းကပတ္တလူမောဒနာခေါ်နိုင်အောင်မင်းကပဋိဒါနရရလေးအမြတ်ဝေလိုက်မယ်ဆိုရင်လေအဲ့ဒီမိခွက်ရင်နံကြီးမိတော့မလျော့တယ်လို့
မင်းလူလေကုသိုလ်ဌာနမလျော့တဲ့ပြင်လေမင်းအလူကိုတာလူခေါ်တဲ့လူတွေပါတဝက်စီရသွားကြလို့အလားပါလားပုံညဝဒနာဖြစ်တဲ့မလျော့ဘူးကွယ်မင်းကုသိုလ်အမြော့လာဝင်လိုက်တော့ငွေတစ်ထောင်ယူလိုက်တော့ဆိုမှပြန်ပြေးလာအထင်းမင်းခင်ဗျာဟေးဟေးဘယ်လိုတို့ဟေးကျွန်တော်အမြော့ဝင်ပါမယ်ခင်ဗျာဟေးဟေးဝင်ကွယ်အထင်းလေးခင်ဗျာကျလို့တလက်စာလေးလှူလိုက်ရတဲ့ကုသိုလ်ကောင်းမှုအဖို့ဘာကကိုတထင်းမင်းအားအမျှဝေပါတယ်ခင်ဗျာအမျှအမျှအမျှလို့ဝေလိုက်တော့တထင်းကြီးကတာဓုတာဓုတာဓုလို့တာဓုသုံးချိန်အနုမောဒနာပြုပြီးတော့ငွေတစ်ထောင်အပ်လိုက်ပါပြီမကြနော်မျိုးစုမျိုးသားတွေကျုပ်နေနေလေးမှာခဲ့ရအောင်မယ်နေနေမရဆိုတာအိမ်မှာအများတော်မနေနိုင်ကြဘူးအိမ်မှာမြဲတော့မနေနိုင်လို့မန္တလေးကဒကာကြီးတယောက်ခရီးသွားဆိုကြပါလို့ခရီးသွားတော့မန္တလေးကဟောဒကမကြီးတယောက်ကတန်ခါတစ်ပါးအခန့်သိမ့်လို့ဆုံးကတ်လိုက်တယ်ဆိုကြပါလို့ဗျာခရီးသွားနေတဲ့ဒကာကြီးမသိဘူးပြောမသိတော့သူ့စေတနာမပေါ်ဘူးဗျာအဲ့ဒါလင်းကပြန်လာတဲ့အချိန်ခါမှာတော်မရှိတော့ကျုပ်တန်ခါတစ်ပါးအခန့်သိမ့်လို့ဆုံးကတ်လိုက်ရတယ်ကျုပ်ပြုတဲ့သံဃာနာပိန်ကြီးရှင်အမျှဝေပါလေအမျှတော်အမျှလို့ဆိုမှကိုကပြန်လာတဲ့လူကြီးကတာဓုတာဓုတာဓုလို့သုံးကြိမ်ခေါ်ပြီးစေရနာပေါ်မှာဒီကုသိုလ်လင်သားရကြတယ်ဗျဒကမကြီးမှတ်သွားကြဒကာတွေကထုံဤ၎င်းပေါ့အမျှဝေတာတချို့ဒကာတွေကထင်တတ်တယ်အမေငါရှာထားတဲ့ပစ္စည်းငါမိမလူတာပဲငါရတယ်မထင်နဲ့ဗျစေရနာမပေါ်လို့ရှိရင်မိမလှူတဲ့ကုသိုလ်ကိုရမည်မဟုတ်ပါကြည့်ရအခုအနောက်ပါကလှူတဲ့ကုသိုလ်ကိုအမျှဝေလိုက်တော့ဟိုကတာဓုခေါ်ပြီးတော့တဝက်ယူပြီးငွေတစ်ထောင်အပ်လိုက်ပြီကြအဲ့ဒါလုံးငွေတစ်ထောင်အပ်လိုက်တဲ့သိစ္စာဟောကျွတ်တို့ယဟန္တာကြီးဖြစ်နေတဲ့အချိန်ခါမှာဒိဗ္ဗစက္ခုအရာမှာဣတိနဲ့ရတဲ့ရှင်အနိယုတ်တာမထေကြီးကအဲ့ဒီသူ့ဇာကြောင့်လေပြန်ကြည့်တဲ့ဘုရားပိဿရဲ့။ ఓ ငါဒီနောက်ဘဝကအနာပါကသမင်းအိုဒန်းသမားရဲ့သာဆင်းရဲသာဖြစ်ခဲ့တဲ့ကို။ငါပြည့်တိကဘုရားကိုတလတ်စာလေးလှူတဲ့ကုသိုလ်အမျှဝေးပါဆိုပြီးတော့တာဓုခေါ်၍ငါအားငွေတစ်ထောင်ပေးခဲ့တဲ့ငါကျေးဇူးရှင်သူမနာကြီးသူမနာတထေကြီးယခုဘဝသူပဲရောက်နေရရှာပါလိမ့်မလို့မှတ်ကြမှတ်ကြယဟန္တာကြီးတောင်ကျေးဇူးရှင်ကျေးဇူးဆက်ရှင်လို့ရှားနေတာတရားနာပိဿငါငွေတစ်ထောင်ပေးခဲ့တဲ့တထေကြီးပဲရောက်နေပါလိမ့်မလို့ကြည့်လိုက်တော့ဟောကျွတ်တော်ဝိဇ္ဇာတဝီတော့ရဲ့တောင်ချေရင်မှာမုံဓရွာကြီးဆိုတာရှိအဲ့ဒီငွေတစ်ထောင်ပေးပြီးတော့တာဓုခေါ်ခဲ့တဲ့တထေးကြီးကဒီမုံဓရွာမှာမုံဓရွာသူကြီးရဲ့တာနှစ်ယောက်ထဲမှာစူလသူမနာဆိုတဲ့တာအငယ်လေးလာဖြစ်တကူဗျပေးသားမြမရံသက်သက်လေးနဲ့ဟောနေတာနော်ဒီတော့ခင်ဗျားတို့ကမေးမှရှင်မရဘယ်တော့မှပါဠိရွတ်တုံးဆိုဘယ်ဘွဲတော့မှလည်းသိမရဘူးဒါနားလည်းတဲ့မိဟောနေတဲ့ဇတ်စင်ကလေးတိတိကျကျတော့မှတ်သွားပေါ့ကဲတရားနာပြေသာသူ့ငွေတစ်ထောင်ပေးပြီးတာဓုခေါ်ခဲ့တဲ့တထီးကြီးကျေးဇူးရှင်ကိုပြန်ရှာတာဗျာယဟန္တာကြီးတောင်းကျေးဇူးရှင်ကျေးဇူးဆက်ဖို့ရှာရင်းရင်ကျွတ်တော့ပုထုရှင်ဆိုတာလည်းတလုံးကျွေးမှုသူ့ကျေးဇူးပြတတ်ကြဘူးကောင်းတယ်ဗျာကဲကြည့်လိုက်တော့မုံနရွာသူကြီးကသားနှစ်ယောက်ရှိမဖာတုမနာနဲ့စူလတုမနာနှစ်ယောက်ပြေသာကြီးမုံနရွာသူကြီးသားပဲနှစ်ယောက်ရှိနှစ်ယောက်ဘယ်သူနဲ့ဘယ်သူပါလိမ့်အာတူမနာလာမရလာမယ်ခင်ဗျားတို့တွန်းအော်နေပင်မမီထိုးလဲတော့ပါဦးလူတွေအများကြီးအသံမထွက်ဘူးမဟာတူမနာနဲ့စူလတူမနာစူလတူမနာတာငယ်လေးလာဖြစ်တာတရားနာပြတာသူကျေးဇူးရှင်ကြီးကအဲ့ဒါရှင်အနုယုဒ္ဓကိုရောမြတ်ကြီးတို့မုံဓရွာကြီးကြွပြီးဆိုကြပါစို့ဗျာမုံဓရွာကြီးရောက်လာတော့ရွာဦးထိပ်ကညောင်မင်းကြီးအောက်မှာသင်္ကန်းလုံးနဲ့တရားနာပုဒ်တာအ
ယုံနေတော့မုံနိုင်ရသူကြီးကမြင်တယ်ဟာငါမိတ်ဆွေရှင်အနုယုဒ္ဓဆရာတော်ကြီးကြွလာပါဖြင့်လားဟဲ့ဟဲ့ဟဲ့သုလာကုမနာပါလာစားမြင်ရလားဟိုမှာရွာဥထိန်ကျောင်းဝင်ကြီးမှာရောက်တယ်အဲ့ဒါငါမိတ်ဆွေဆရာတော်ကြီးရှင်အနုယုဒ္ဓဖြစ်တယ်ကြွကြွကြွဟဲ့တော့ပြည်ညီကဝါလူဝါဆိုလာပြီတော့တရက်နေကြီးဝါစုချောင်းများရှာတယ်လားမသိဘူး။သူကပြင်းကြီးသားဟဲ့ဆိုတော့သူ့သားအငယ်လေးလွတ်လိုက်။ဟုတ်ကဲ့သူပဲကျွန်တော်ကပြင်းမယ်ခင်ဗျာဆိုပြီးတော့အပြေးကလေးကယဟန္တာမထေကြီးနဲ့ခြေလမ်းအစိတ်30လောက်ရောက်တော့ဟောကိုရှင်ကလေးတဖနက်ကလေးချုပ်။ဟဲ့ကန်ဒီလာတို့မှများမှတ်သွားကြ။တန်ခါမြင်ဝေးဝေးကဖနက်ချုပ်။မန္တလေးတော့ကြွကြလာပဲလေ။အများတို့ကလည်းချင်းကြီးကပေးမှမန္တလေးဖုန်ကြီးလာတိုင်းဖဏချွတ်နေရမယ်မယ်ဒီလိုလာမှာဘူးမန္တလေးညာဖုန်ကြီးအရေးရှောင်းနေရလမ်းကောင်းအောင်ဖြစ်မှာမဟုတ်ဘူးဒီလိုလာမှာကိုဗျလွဲပါတယ်ဗျာအရေးရှောင်းတာလေးညာနေအရှိကထွက်တော့နေဘက်ကရှောင်းလိုက်တော့အရေးလွတ်တာပေါ့နေအနောက်ဖက်ရောက်သွားအနောက်ဖက်ကရှောင်းအရေးလွတ်တာပေါ့လွဲအောင်မရှောင်းလို့ပါကလေးတွေလည်းပင်ထားကြပါဗျလမ်းသွားတာကစတန်ကအရေးရှောင်းပုံလေးတန်ကမမဟုတ်ပါဘူးလူကြီးမိဘတောင်မှဖနှက်ချုပ်ပြီးကွင်းသွားရင်ပိုကောင်းပါနည်းနည်းလေးမိဘများတင်ကြထားပေါ့တတို့မန္တလေးထွန်ခန့်လုံးကတော့ကလေးတွေကရှိကကလေးမလေးတွေကရှိကမိဘကနောက်ကကလေးတွေကလည်းတော်ခက်တယ်ကြနေရာတကရှိကစားတော်လဲရှိကသွားတော်လဲရှိကပြေတော့လဲရှိကနေရာတကပါပြောနေမှာဒါပြိထားရဟဲ့လူငယ်တွေနေရာတကရှိကမသွားချင်ကြပါနဲ့အခုကလေးမလေးတွေကရှေ့ကဒုက္ခသပိတ်ကြီးပိုက်ပြီးဆုံးခံကြတော့အမေလုပ်တဲ့လူကစောစောစီးစီးကဟဲ့ဆုံးခံခြင်းဆိုတာနေအရှိကထွက်တာနော်အရှိဘက်ကရှောင်းရင်လွတ်တယ်နော်မပြောဘူးအနန္တရောက်မှအမေလုပ်တဲ့လူဟဲ့ကောင်ပါလေအေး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 ဒူးတွေဘလူးတွေပြောလိုက်တော့ခြေတော့မှပြီးရှောင်းတော့ရှောင်းတာပဲပြောနင်းမဲ့နေတော့ခေါင်းနေချဟမ်းမကြဘူးနော်တင်ထားကြကြည့်တရားနာကိစ္စဟဲ့ငန်းကြီးညမများမှတ်စမ်းဟိစူလကုမနာလေးကြည်စမ်းဟိအလန့်အစိတ်30တော့ဖနတ်ချုပ်တူဖနတ်ကလေးချုပ်ထားပြီးတော့ခါကလေးကန်ပြီးဂုံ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 လေးသွားတာဟိဟောယဟန္တာမထေကြီးရှေ့ရောက်တော့ဒူးလေးတုပ်လက်အုပ်ကလေးချီးပြီးတော့ဥသုံးညချလျှောက်တဲ့မှန်လားပါအရှင်ဗျာတဲ့ဖယားတည်းကလည်းမုံကရွာသူကြီးရဲ့တတယောက်တို့တွင်အငယ်ဖြစ်တဲ့ဇူလကုမနာဖြစ်ပါတယ်ဗျာ။ဇကြီးရောရဲ့အဖေကအရှင်ဖယားအဆွမ်းဖုံပေးတိုင်းအပင်ခိုင်းပါသဖြင့်အရှင်ဖယားဆွမ်းပင့်ဖိတ်ထားတဲ့ပုဂ္ဂိုလ်မရှိသေးပါကဇကြီးရောအဖေဖြစ်တဲ့မုံကရွာသူကြီးရဲ့အိမ်တို့ဖန်ဖုန်ပြန်ကြွတော်မူပါလေအရှင်မြတ်ကြီးဖရာဘုန်းကြီးပင့်ပုံလေးဟဲ့ဘုန်းကြီးပင့်လည်းလွယ်တာမဟုတ်ဘူးဒီခေတ်အာကျွတ်တို့စီကညောင်မင်းကျွဲဘုန်းကြီးပင့်ပုံကြတော့ပြီးရောညောင်မင်းကျွဲတဲ့တရားနာပြီးတာသူ့အိမ်ညောင်မင်းကြီးရှိတယ်ပထမကသူ့နောင်မယ်ကဦးကျွဲတဲ့နောက်ဆေးကုစားတဲ့ဆေးဆရာဖြစ်တော့ဆရာကျွဲတဲ့နောက်ညောင်မင်းကြီးနဲ့နေလို့ညောင်မင်းကျွဲတဲ့တရားနာပြီးတာဟောသုံးနောင်မယ်ရသူဘုန်းကြီးပဲလွတ်လိုက်ရောပြုလွတ်လိုက်တော့ဘုန်းကြီးရဲ့ကြောင်းရောက်တော့ရှီခိုးကြတော့ပြီးကျွေးတဲ့ငပြောပြီးအုံကြီးစားပြီးတင်မလင်းခိုးထိုင်ပြီးသူကဘုန်းကြီးဘယ်လိုပြင့်နေချင်းလို့ကိုတော်တို့တဲ့ရွာနောက်ပိုင်းကမိသေးတို့ကမနေ့ကင်ကဆုံးကပ်မာတဲ့ကိုတော်တို့တကြောင်းလုံးတန်ငါကုန်အဲ့ဒါကိုတော်တို့ကြောင်းတော့မနေ့ကင်ကတကြောင်းလုံးဘိုက်ခွေးနှောင်းမယ်ကိုတော်ကြီးဟာနာသာထောင်ကြီးတို့သူကပြင်တာမှမဟုတ်ပဲပဲဗျဘိုက်ခွေနှမ်းပြောသွားမနဲ့ဆွစားချိန်ကျတော့ဘုန်းကြီးတွေတပါးမှမကြွားမကြွားတော့ဆုံးမှမိသေးလိုက်လာဟောရှင်ရတို့ခဏလေးကမကြွားတာတော့ဗျာဟဲ့ကောင်ကူတို့ဘူးဘင်းလို့တော့ဟောဗျာငုံမကြွားလွတ်လိုက်တာဗျာပြီးမောင်များတဲ့တို့ရှိတင်မလင်းကြီးခွေထိုင်ပြီးကိုတော်တို့ကြောင့်လက်ဖင်ကမိသေးကတကြောင်လုံးဆုံးကမှတကြောင်လုံးဘိုက်ခွေနှမ်းပြောသွားတာဟဲ့တို့ဘုန်းကြီးတွေကဇကဇပြောရုံနဲ့လိုက်မစားကောင်းဘူးဟဲ့ကတပြင်းတပြီးတော့ကိုယ်တိုင်ပြင်ပါလေခင်ဗျာကြွပါခင်ဗျာကြွပါခင်ဗျာဆိုတော့မှဟောတရားနာပြီးတော့ဘုန်းကြီးတွေလိုက်ဆုံးဖို့ပြရတယ်ဗျာ
ဒါကြောင့်ဘုန်းကြီးပြင့်မုံနဲ့ဟဲ့လူငယ်တွေဗုဒ္ဓဘာသာဖြစ်ပြီးတော့တရားပွဲဆိုတာဒီဘုဒ္ဓတွေယူရမှာပါအဲဒီစုနဲ့သူမနာလေးကရှစ်ခိုးပြီးကြကြနာနာလျှောက်ထားလိုက်တော့ရှင်လူယုံတာမထီကြီးလိုက်ကြွားသွားအေးရောက်တော့မုံဓာရွာလူကြီးကကြွားပါဗျာကြွားတော့မူပါဗျာသူလေးတို့လက်ဥကလေးကြီးနေရာထိုင်နေတဲ့ရင်တုံးတော့ကတော့ပြီးတော့ရှောက်တယ်တရားနာပြီရှင်ဗျာတဲ့အရှင်ရကြွလာတာလာပြီတော့ဒီဝါဇုလာပြီတော့တရက်နေကြီးပါလားဗျာဒါကတတိပြုနော်ဝါဇုလာပြီတော့တရက်နေဆိုတာဝါဇုမဲ့နေကြီးပေါ့ဝါဇုလာပြီတော့တရက်နေကြီးပါလားဗျာအရှင်ဗျာဒီဝါဇုလာပြီတော့တရက်နေကြီးကြွလာကြတဲ့ကိုကတပီးတော့ရှောက်ပရစေအရှင်ဗျာဝါဇုရန်ကြောင်းရှာတော်မူတာထင်တယ်ကိုတော်ကြီးကလှုပ်ဘူးငြိမ်းနေငြင်းနေတယ်ဗျာငြင်းနေရင်ဟုတ်တယ်လို့ပြောရရောက်တယ်နော်ဒါလောကုတ္တရာစကားလေးပြောပါရစေတုံ့နှိပါဝင်ဆိတ်ဆိတ်လေးကငြင်းနေလို့ရှိရင်ဟုတ်တယ်လို့ဝန်ခံရရောက်ကြတဲ့မှတ်သွားကြလောကီတွေလည်းလောကုတ္တရာကစကားတွေယူသုံးနေပါတယ်ဗျာဘုရားအဆုံးအမပြီမြေမူလာချက်တို့စီဝဝဲတွေပါကြတော့ကျွန်တော်တို့ဒီစီဝဝဲကြီးမှာမိဂိပုဂ္ဂိုလ်အာမိဂိပုဂ္ဂိုလ်များကဥက္ကဋ္ဌအဖြစ်တင်မြောက်ထောက်ခံထားပါသောကြောင့်လူလူပရိသတ်ကြီးအာကျွန်တော်မေးပါရစေခင်ဗျာတဲ့ကံကွယ်မဲ့လူရှိပါသေးလားခင်ဗျာမတကြည်မေးလှုပ်ဘူးနောက်ကံကွယ်မဲ့လူရှိပါသေးလားခင်ဗျာလှုပ်ဘူးသုံးချိန်မေးလို့မလှုပ်တော့ကျွန်တော်သုံးချိန်တိုင်တိုင်ဒီပုဂ္ဂိုလ်ကြီးအာဥက္ကဋ္ဌတင်မြောက်တာကိုကံကွယ်မဲ့လူရှိပါသေးလားလို့မေးပါတယ်ခင်ဗျာတဲ့အလုံးကြွားရောက်လာကြတဲ့လူလူပရိသတ်ကြီးငြင်းနေတာကိုထောက်ထားခြင်းအဖြစ်သဘောတူတယ်လို့ဝန်ခံရရောက်ပါသောကြောင့်ဒီပုဂ္ဂိုလ်ကြီးအာဒီအစည်းအဝေးဝဲမှာကျွန်ုပ်တို့ဥက္ကဋ္ဌအဖြစ်ပြင်မြောက်လိုက်ပါပြီခင်ဗျာဟောဘယ်ကထွက်လာတဲ့စကားလဲလောကုတ္တရာကထွက်လာတဲ့စကားလောကီစည်းဝေးဝဲတွေမှာလည်းယူသုံးနေကြပါတယ်ဗျဗုဒ္ဓနိုင်ငံကြီးမှာဒါကြောင့်တရားတော်ပြည်သားကြီးအရှင်မယဝါဇုကြောင့်ရှာတော်မူတဲ့ထင်တယ်လို့ဆိုတော့ငြင်းနေတော့ဝန်ခံရရောက်တဲ့ချင်းဒါဒါဖြင့်တတိတော်အိမ်မအရှင်ဖရာဝါရွင်းသုံးလပတ်လုံးကြောင့်အဖြစ်တင်းသုံးတော်မူပါဗျာမှတ်ကြနော်ဝါရွင်းသုံးလပတ်လုံးကြောင့်အဖြစ်တင်းသုံးတော်မူပါဗျာရှောက်ပြီနော်ဒါကြောင့်မန္တလေးမြို့ကတက္ကရာကမတွေမိမိအိမ်မှာတန်ဃာတော်လေးတွေများကြွလာလို့ဆုံးခံရင်ကလထိုင်လေးခင်းပေးပြီးတော့ဗတိပုံရတဲ့အချိန်ခါမှာရှောက်ကြပါရှောက်ကြပါကြောက်အဖြစ်တရင်သုံးတော်မူပါဗျာခိတခဏလေးကြွလာတော့လေကြောက်အဖြစ်တရင်သုံးတော်မူကြပါဗျာမိမိတို့ရဲ့အိမ်မှာတန်ဃာတော်အရှင်ညာများခဏလေးတရင်သုံးသွားတော့လည်းပဲကြောက်အဖြစ်လူတန်းလည်းရဝိခါကတန်တာကြီးအောင်မြင်သွားတယ်ကြပြီးတော့လည်းပဲရှောက်ထားကြပါအခုမုံသားရွာသူကြီးရှောက်နေပုံကြည်သားမမန္တလေးမြို့သူမြို့သားတွေမန္တလေးမြို့သူမြို့သားတွေကြည်သားပါဗျာရှောက်ပုံလေးရှင်မယားဟောတာကကျင်းနေအိမ်ပါဗျာရှင်မယားတာကကုရီအိမ်ပါဗျာဟောတာကဇင်ညာလမ်းပါဗျာဒါကရေချိုးကမ်းပါဗျာနဲ့စုံစုံလင်းလင်းပြည့်နေပါပါရှောက်ပါဒါကြောင့်တကာတကမကြီးရှောက်ပုံလေးမှတ်ထားကြမိမိတို့အိမ်မှာတန်ဃာတော်အရှင်မြတ်များကြွလာတဲ့အချိန်ရှောက်ထားကြပါတရားနာကိစ္စအဲဒီလိုတန်ဃာတော်အရှင်မြတ်များကြွလာလို့ရှောက်ထားမှသာလျှင်တန်ဃာတော်အရှင်မြတ်များကအတုံးပြုလို့လွယ်ကူပါတယ်ဒါကြွတို့မန္တလေးတော့တိတ်ပြီးတော့အထူးပြောစရာမလိုပါဘူးလေမန္တလေးမြို့ဆိုတာအိမ်သာမရှိဘဲနေလို့ဖြစ်တဲ့အရာမှမဟုတ်ဘဲနဲ့နော်ဗျာကြွတို့တောရရကြတော့အတော်ခက်ပါတယ်ကျုပ်တို့တရားဟောသွားရင်ဘယ်ရဖြစ်ဖြစ်တက္ကရာဓမ္မကြီးဟိုဓမ္မကြီးနဲ့မပတ်သက်တော့လဲပဲတက္ကရာကြီးကိုဒီကိစ္စခေါ်ခေါ်ပြောရတယ်တက္ကရာကြီးအိမ်သာတန်တန်ရှိသလားမရှိသေးဘူးဆိုရင်တက္ကရာကြီးဖြာကလေးဖြစ်တော့ကာပြုကျင်းကလေးဖြစ်တော့တရောင်လောက်တူးပြုတော့အရာတချို့နေရာဆိုရင်ထရွက်ကလေးဖြစ်တော့ကာဗျာယာယီကုရီလေးလုံလိုက်ပြုခိုင်းရလေဗျတချို့လည်းမခိုင်းမဲမသိဘူးတချို့ကြတော့တန်ဃာနဲ့နေတတ်တော့ပြီးတယ်ဗျအကြတဲ့ကျုံးပိုင်းသွားတရားဟောမှာပုံဆိုးကျုံးပိုင်းကြတော့တရားနာပေးကရင်ဝင်တဲ့အဲ့ရဆိုတော့အိမ်ကြီးတွေကပေါန့်တန်းရှည်ကြီးစီရောမရှိ
ဒီလိုလည်းမရှိဘူးတကားတော်မတွေကလည်းကြောက်မထားတော့အဲ့ဒီရွာလေကောင်းများကိုတော်တပားလေးတင်းကြီးကျင်ငယ်စွန့်ကျင်ငယ်မျက်နှာလေးကိုမဲ့ရှုပ်လို့ထိုင်ကြလည်းမရှိဘူးဒီလိုလည်းမရှိဘူးအကွဲကလည်းမရှိအဲ့ဒါနှုတ်နဲတဲ့ကိုတော်ကြီးကြတော့မပြောရင်အတော်ဒုက္ခရောက်ကြတယ်ဒါကြောင့်တရားတော်ကိစ္စကြီးဒီအန္တရာယ်ကအကြီးဆုံးလို့ကျုပ်ထည့်ပြောပါတယ်အသေးခွဲမအောင်မိပါနဲ့ဒါမဲ့တန်ခါကူမဆိုထားနဲ့နော်မန္တလေးမြို့သူမြို့သားတွေကြုံမှားခဲ့မယ်တန်ခါကူမဆိုထားနဲ့မိမိတို့အိမ်မှာရောက်လာတဲ့ဧည့်သည်တောင်းတဲ့တောင်းဒါအရင်ဆုံးပြထားပါဗျာခမင်းနောက်မှာကြည့်ကြ။အဲဒါလောက်ပြောသဘောပေါက်ပြီ။ခမင်းတို့ကျွတ်တို့ခန္ဓာကိုယ်ကြီးထဲမှာရောက်နေတဲ့ဗဇက်ကစားလိုက်တဲ့အဟာရများကြီးခိတ္တခဏဧည့်သည်တာချီမနေနိုင်ဘူး။အောက်မရှိမနဲ့တာချီနေရဗျာရေလဲပဲဒီပုဂ္ဂိုလ်ဒီတတ္တဝါတွေဒုက္ခရောက်မှသိကြတယ်ဒါကြောင့်မလို့တရားနာပြီးကအိမ်များဧည့်သည်ရောက်လာလို့ရှိရင်ဟောဒီကိစ္စကိုအရင်ဆုံးပြထားကြပါဒီနည်းကျင့်တဲ့ကိစ္စနဲ့ပတ်သက်လို့ဒါအရေးကြီးဆုံးဖြစ်ပါဒါကြောင့်တရားနာပြီးသားကြီးအရှင်များဘုရားဟောတဲ့ကျင့်တဲ့အိမ်သားကုရင်ဒါရေကျိုးကဒါဆင်းရဲလောက်ပါဘုရားနဲ့ရှောက်ပြီးတော့ဟောတဝါရင်းလုံးတရင်သုံးအဲ့ဒါလို့တဝါရင်းလုံးတရင်သုံးပြီးတော့တရားနာပြီးသားတို့တို့ပဲပေါ့ဒါကောင်းလာကြီးရောက်နေမှတော့တရင်ကျွတ်လိုက်ကြပါစို့ခတ်တုတ်တုတ်ပေါ့တိုင်းတရင်ကျွတ်ရဆူကြပါကြဗျာတရင်ကျွတ်တော့ရှင်အမိယုဒ္ဓမထေကြီးတရားနာပရိသတ်ကြီးဖယားထံပြန်ကြွတော့မဲကြဒါကတော့ငါဖယားရှင်မျက်နှာကြီးဖူးမြော်ကြတော့ရန်ကြွမဲလို့ဆိုတော့အရှင်ဖယားကြွရင်တပည့်တော်ရှောက်ပရစေတပည့်တော်အရှင်ဖယားအားတိစီဝရိတ်သင်္ကန်းသုံးတယ်လှူပရစေဖယားအဲဒါကတော့ငါအလိုမရှိဘူးကွမောပါဘူးဗျာကြီးညိုလုံးလို့ပါဗျာအေးလေမင်းကြီးညိုလို့မင်းစင်နာရီနဲ့ပြီးတဝါရင်းလုံးမင်းအိမ်မှာတည်င်းတုံးချိမြောက်ခဲ့ပြီပေါ့ကွမလှူနဲ့ဟဲ့ငါသင်္ကန်းထမ်းမဲ့တို့ကိုရင်ကျောင်းသားလည်းမပါဘူးကွအော်တရားနာပြီကမေးပြီနော်သင်္ကန်းထမ်းမဲ့ကိုရင်ကျောင်းသားမပါဘူးကွတပည့်မပါဘူးကွဟာဒါဖြင့်အရှင်မယတပည့်တော်သားကြီးလေးမဟာသူမနာကိုသင်္ကန်းဝှက်ပေးပြီးအရှင်မယတပည့်အဖြစ်နဲ့ခေါ်သွားပါလားဗျာ။ကောင်းရမ်းတဲ့ကိုတော်ကြီးကရဲရောဘောဗျာ။နှုတ်ဘဝကငွေတစ်ထောင်ပေးပြီးတာရုခေါ်ခဲ့တဲ့သူ့ကျေးဇူးရှင်ကြီးကသူရသူမနာအငဲပိသအကြီးသင်္ကန်းဝှက်ခေါ်သွားပါဆိုတော့ကောင်းရမ်းတာဗော။ဒီမှာကြွလာပြီးတော့တဝါရင်းလုံးကပ်ပြီးတော့နေခဲ့တာလည်းသူရသူမနာလိုချင်လို့ပါ။မဟာသုမနာဆိုပြီးခေါင်းရလိုက်တော့တရားနာပြိတ္တာဟိုကဒါဖြင့်ရှင်မယတပည့်တော်သားအငယ်သုလသုမနာလေးရှင်ပြုတ်ပေးပြီးတော့ခေါ်သွားပါလားဗျာခေါင်းကြီးခေါင်းကြီးနဲ့ယူခေါင်းကြီးတော့ဟိုကသားလေးခေါ်ပေးငါသားမိကိုရှင်လူတော်မထွေကြီးကသင်္ကန်းဝတ်ပြီးတော့တပည့်အဖြစ်နဲ့ခေါ်သွားမှာလေကွငါသားလိုက်မဲ့မဟုတ်လားသင်္ကန်းဝတ်မဲ့မဟုတ်လားလို့ဆိုတော့ကျေးဇူးရှင်ချင်းတော်ပြီတွေ့လိုက်တော့တရားနာပရိသတ်ကြီးဘယ်ညင်းလိုက်မလို့ဝင့်မယ်သင်္ကန်းဝင့်ပြီးတော့လိုက်မယ်ဆိုပြီးတော့ဖခင်ကိုဝန်ခံကြပြီးပြေးလိုက်တော့အရှင်မယားတတိတော်သားလေးသင်္ကန်းဝင့်ပြေးပါတော့ဗျာရှင်ပြုတော့မယ်ယုတ်တရားနာပရိသတ်လေးငရောင်တန်းနဲ့မန္တကြီးတွေလည်းဆောင်းတယ်မဟုတ်ပါဘူးကွန်းတောင်းတိုင်းပန်းတောင်းတိုင်းတွေလည်းပါမယ်မဟုတ်ပါဘူးအဲရတုတွေဆွဲတွေကျိုးတွေတိုက်မဲ့လူတွေလည်းပါမယ်မဟုတ်ပါဘူးဗျအရှင်ပြုဖို့လေဗျဘုရားလက်ထက်ကရှင်ပြုတာလေဒါတော့ခင်ဗျားတို့သိကြပြီးသားပါနော်ခုခေတ်လို့မဟုတ်ဘူးတိုက်ဟဲ့သူမနာလာကွဲ့မင်းကရှင်ပြုမလို့ကောင်းရေဆိုဟဲ့တင်းတုံးလေးကြိုင်လို့မင်းဘောမောကဆံမင်းလေးတွေကိုငါရိတ်ချမနော်ဟဲ့မင်းမျက်လုံးလေးဖွင့်ထားဟဲ့ယောယောမန္တဆက်ခုပြောတာမဟုတ်ဘူးညံညံလုံးလေးဖွင့်ထားလိုက်ညံညံလုံးလေးဖွင့်ထားလိုက်ကွငါခေါင်းပေါ်ကဆံမင်းရိတ်ချပါလေမင်းညံလုံးလေးပြင်ထားလိုက်စားဟေ့ပရိသတ်ကြီးညံလုံးအပြင်ခိုင်းပြီနော်ညံလုံးအပြင်ခိုင်းပြီဗျာကျုပ်တရားနာပရိသတ်ကြီးမဲရအောင်မယ်ပရိသတ်ကြီးညံလုံးနဲ့မပါကြဘူးလားဟောညာဆေးဘူကဘုံပေါ့သေးရုံပေါ်ရပုံပေါ့ပရိသတ်ကြီးမျက်လုံးနေမပါကြဘူးလားအဲအဲလလန်ထအခုခမရတို့အတန်ပြော့ပြော့သွားရင်သူကတော့မကြဘူးကြီးထင်းနေတာ
ဟုတ်တယ်လူမမညာသိသိနေတော့ဘေးကသွားမေးကြတယ်ဘယ်နဲ့တော့ညနေတိုင်းပဲကြည့်သွားတော့ချင်းလေးကရောတဲ့ချင်းလေးကတော့သိကြတော့လူမမမျော့နေရင်မကြတော့ဘူးတဲ့ခင်ဗျားတို့လည်းမျော့မျော့သွားကျုပ်ကလူမမသွားသွားသတိရမကြတော့ဘူးဒီချင်းလေးကမျိုးမျက်လုံးလေးပါလာတော့အပြေမထွက်လာအောင်ဖြစ်ဘုရားတို့မျက်လုံးလေးတွေပါလာတော့ပရိသတ်ကြီးမျက်လုံးလေးတွေများပြင်ညရဲ့ပြင်ပါတယ်မျက်လုံးတော့မပြင်ဘူးဘေးချောချောထွက်သွားမျက်ခုံးမွေးသွားပြင်တနေ့မိကြီးဆောင်ဘယ်နဲ့ဆန်းကုန်းနဲ့မပြောကြဟုတ်တယ်တရားနာဒိသတချို့ကမျက်လုံးမပြင်ဘူးတို့ကလည်းနည်းနည်းတော့ပြောခဲ့ဦးမှာဟောဒီမျက်ခုံးကလည်းတူတူအပေါက်တက်မှာအချို့ကြနေတာချင်းလို့နှစ်ဖူးချင်းပါလေဆိုမျက်ခုံးမိုးရတလက်မလောက်ဝင်ပေါက်အဝေးကလှမ်းကြည့်မျက်လုံးမမြအောင်မဲလို့မျက်ခုံးမြင်ရမျက်ခုံးထူပါလေဆိုမှဟောမျက်ပေါက်ကကျင်းလိုက်ပြီမျက်ပေါက်ကျင်းရင်ပယိုးကကားပြီပယိုးကတောက်ကားရင်မေးပြားတူပြီအဲ့ဒီမျက်နှာ၄ကောင်မျက်နှာက၄ကောင်ဂုတ်ကတူလက်ကျင်ကဂုံဖင်ကကောက်အယုံဆိုးတဲ့လက္ခဏာကြီးရောက်ပြောပြီးမှဟုတ်ပါမြခုံးမွေးကထွက်သွားတာမြခုံးမွေးမိတဲ့ဆံမင်းကျွတ်ပါလာတာများမြင်ဘူးလားမြင်တော့လေငါဟောင်းတော်ကဆံမင်းမြဲတယ်လို့ထင်ပေမဲ့မမြဲပဲကျွတ်ပါလာတဲ့အနိစ္စလူများဘယ်နှခါမြင်ဘူးတို့ရိုးရိုးဖြေဘယ်နှခါမြင်ဘူးတို့အခါမမြင်ဘူးအေးဆံမင်းတော့မြင်ဘူးလားပေါ့မမြဲတဲ့ကျုပ်ပန်းလာတဲ့အနိစ္စလို့ဆိုတာကတော့ဖြင့်ရှင်းရှင်းပြောရရင်မြင်မှုတဲ့လူနေပါလိမ့်မယ်မြင်ပါဘူးဗျအနိစ္စလို့မျက်လုံးအမြင်မကောင်းလိုက်တာဘယ်လိုအမြင်မကောင်းလိုက်တုံးလို့ဆိုတော့ကြွတ်ကြွတ်စိတ်ကလေးတိုက်ကုန်ပါပြီလောဘလောဘလောဘဆိုတာဆံမင်းလေးကျွတ်လို့နှမျောတဲ့လောဘကအကုသို့ဗျအကုသိုလ်ဆိုတာပရိသတ်ကြီးနိဗ္ဗာန်လမ်းကြောင်းပွင့်မလားအပင်လမ်းကြောင်းပွင့်။ဒါပေါ်လာပြီဗျ။အပင်လမ်းကြောင်းဗျ။ဒီထဲတချို့မိမတွေအုံးစီမလိမ်ပါမလိမ်ပြစ်ထားသွားတာမိတာမှာဘီးစိတ်ကြီးနဲ့ဆွဲချတော့ထိခန်း။ဒါစိတ်ဆိုးပြီးဇွတ်ဆွဲချတယ်။ကုန်ဟဲ့ကုန်ဟဲ့။ဘီးစိတ်ထဲတထွေးကြီးပါလာတော့ဘာပြောတော့မမလေးကုန်ပါပြီတော့လူတော့မသိလာရင်ဖြစ်တော့မှာပါ။မီမီအကုသို့မီးတယ်အဲ့ဒါတယောက်ထဲဆိုရင်တယောက်ထဲအကုသို့ဖြစ်နေတာနော်လူချင်းမီးကူးတာကြုံပြောဦးမယ်ခင်ဗျားတို့ကတအိမ်နဲ့တအိမ်မီးကူးတာလောက်မြင်တာလူချင်းမီးကူးတာကိုမာပြီးတည်လိုက်ရင်ဖြစ်တော့မှာပါဆိုတော့ဘေးကဘာပြောတော့မီးကကျွတ်မှာပေါ့တဲ့အပူဇက်တိစားတာကိုတဲ့ဗျဘေးကရောင်းမတွေဇွန်းလို့ကအဲဇွန်းကနီးလို့ပါသွားတယ်မီးကူးသွားတာဒါလုံးတရားနာပြီးသားကြီးမျက်စီအမြင်မကောင်းရင်အပယ်လမ်းကြောင်းပွင့်တယ်ဆိုလိုက်ချမ်းတရားနာပြီးသားနောက်ကမျက်စီအမြင်မကောင်းလို့အပယ်လမ်းကြောင်းပွင့်ရပါတယ်တွေ့ရတဲ့ဒုက္ခတွေကအတွေ့တွေဒုက္ခတွေကတစ်ခုလေးလားအတွေ့တွေလားတရားနာပြီးသားဆိုလိုက်ချမ်းမှနေမသိလို့နေနေနာတယ်မင်းပြိမှနင်သက်တာမယ်အော်ဘိသာကြီးဒုက္ခတွေဖြစ်နေတာလူတွေမသိလို့နင့်နာတာလားသိလို့နင့်နာလားပြိရင်မသက်တာဘူးလားကိစ္စဆိုလိုက်စမ်းမှာနင်းပြိမှနင်သက်တာမယ်ဖြစ်ရတဲ့ဘဝကိုတွေးကြစို့ကွယ်ဘယ်ဘဝတုန်းဆိုတော့လူဘဝဘိသာဖြစ်ရတဲ့ဘဝကဘယ်ဘဝဆိုတော့မှဖြစ်ရတဲ့ဘဝကိုတွေးကြဆိုကွယ်အင်းနေလို့မတော်တယ်ဦးနေနာနေပင်နေတွင်မှာစရင်တွေ့ဖို့အမှန်တကယ်ဘေးကကြီးမှတ်သွားကြတော့ခင်ဗျားတို့စရင်ကျွတ်တို့စရင်ကဦးစရင်နာစရင်ပင်စရင်ညဦးနေနာနေပင်နေတွင်မှာဗျအဲ့ဒါဆိုလိုက်ဆမ်းမှာဦးနေနာနဲ့ပင်နေတွင်မှာစရင်တွေ့ဖို့အမှန်တကယ်
ဒီစရင်နဲ့ရောက်နေကြတဲ့ကဒါရီမြင်းကိုရပါမလားပြိဿမေးရအောင်မဟောဒီပြိဿကြီးတဲ့အိုရှင်တဲ့လူပဲနှစ်ယောက်ပါတယ်ကလေးတွေဝင်စုပေးတာလို့ပြောလိုက်မယ်အိုရှင်တဲ့လူလက်ညှိုးထောင်းဒီကိုယ်တောင်ထားလိုက်ကိုယ်တောင်ထားလိုက်ဘယ်သူမှမအိုခြင်းကြပါမယ်လို့မအိုပဲနေရပါမလားမေကြီးတို့ဖေကြီးတို့အိုးကုန်ပြီရင့်ပြီဆွေးပြီဗျခင်ဗျားတို့လက်ကလေးတွေပြန်ကြည့်သားမှငငယ်တုန်းကလူလက်သေးချင်းမှအဖြူရည်ကလေးတွေမရှိဘူးဗျဆွေးပြီးမေကြီးဖေကြီးတို့ရဲ့ဒါရင်ဥဉ္ဇဉ်လို့ဥရာလားမဥဉ္ဇဉ်မဲနဲ့ဥရာလားပြိဿပါရင်ဆွေးလိုက်သားမှမဥဉ္ဇဉ်မဲနဲ့ဥရပြန်နေတိုင်ဒီကနာကျင်တဲ့လူပဲနှစ်ယောက်ပါပါပါဘူးဒါပြီးမနာလဲနေရပါတရားလေးနာတာတော့ညင်နေမထိုင်နိုင်ဘူးတော်ကြညောင်းလို့ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်တုတ်တရားဟောတဲ့ဘုန်းကြီးကြည့်သားမမတက်ရခေါ်ပြီမဲ့ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်ဒါလီမနာခြင်းမဲနဲ့နာနေကြတချို့စီဝါရေးရှာရင်ခေါင်းမူကြီးချုပ်ပြန်းလာဟဲ့ခင်းကအလုတ်ထွက်သွားတာဘာကြည့်လို့ပြန်းလာတာတို့အိုးခေါင်းကြီးကအုံးနေလို့ဘိုက်ခဲကဘယ်လိုဖြစ်မှမသိလို့မနာခြင်းမဲနဲ့နာကြရဒါတော့မလဲဆိုလိုက်သားမမနာခြင်းမဲနဲ့နာရပြန်နေမေးရအောင်ဒီပရိသတ်ထဲတည်ခြင်းတဲ့လူပဲနှစ်ယောက်ပါတယ်မပြောတဲ့လူတွေတည်ခြင်းလို့တော့မှတ်ကြမျိုးနေတဲ့လူတွေချက်ကောင်းတော့အငိုက်ရိုက်ရတတိထတရားနာရတုတ်ကတစ်ချက်တစ်ချက်တော့ဒီလိုပြောတာဒီပရိသတ်ထဲတည်ခြင်းတဲ့လူပဲနှစ်ယောက်ပါတယ်ပါပါဘူးမတည်ခြင်းမဲ့နေကြရပါဒီမျိုးကသေးလိုက်ဟိုမျိုးကသေးလိုက်ဒီအိမ်ကသေးလိုက်ဟိုအိမ်ကသေးလိုက်ဒီရွာကသေးလိုက်ဟိုရွာကသေးလိုက်တချို့ခင်ဗျားတို့ကြွတူတဲ့ကြီးတဲ့လူတွေမရှိတော့ဘူးပြတော့တချို့တတ်တူရွယ်လူတွေမရှိကြတော့ဘူးတချို့ငယ်တဲ့လူတွေမရှိကြတော့ဘူးလူတွေသေးသေးသွားကြပြီမဲ့လို့နောက်အသစ်လူတွေဖြစ်ဖြစ်လာတော့သေးတယ်လို့မထင်ဘူးသေးသေးလူတွေမြင်းနေရတာပဲဆိုတော့အနေဆမထင်နဲ့ရတော့ပြီဒါကြောင့်အပြအပြောင်းမြန်နဲ့တတန်းတရားအောင်ဖရာကိုတော်မြတ်များပွင့်တော်မမူကြပြီပတ်ကြပြအသက်ရှင်လုံးတော်လဲအပင်ချေရတန်းနေပါလေကြတဲ့လူတွေမတွေ့ရသလားလူတွေရင်ထမင်းတုံးနဲ့ရှာရမယ်ဖြစ်ဒီပေါ့အပင်ချေရဆိုတော့နဲကမဟုတ်ခဲအဲ့ဒီခါကြတော့လဲအသက်ကရှင်လုံးတော်အတုပကမ္မထာဟောဖို့မလွယ်ဘူးအနစ်စပြဖို့လည်းမရဘူးဒါကြောင့်တရားနာပြည်သာကြီးတသိမ့်တန်းတဲ့တရားတောင်းအတွင်းသာလျင်ဖရာကိုယ်တော်များများပွင့်တော်မူရသည်မှတ်ကြပြအသေးပြောင်းပြန်ဒါကြောင့်ပါလဲဆိုလည်းခါမမသေးခြင်းမဲနဲ့လည်းသေးရပြန်နေဆိုးရင်ပူဆွေးငိုအကျွေးဘူသေးမရှိပူရပြန်နေအပူပေါင်းစုံနဲ့ငိုသည်မင်းမသိလို့ခက်လာတယ်ပြိဿကြီးအပူတွေချိနေတာသိရလားပြိဿသိပါဘူးရတချို့ရကြီးကမှလယ်သမားတွေလယ်သမားတွေတရားနာပြိဿအထက်ကနေဘူးနဲ့အောက်ကရေဘူးနဲ့နွားနှကောင်းနဲ့လယ်ရဲဆင်းထုံးနေဘေးကလူတွေကကြည့်တော့ပူလိုက်တာလို့ထင်ဘူးလားပြိဿ gain ဘေးကကပူတယ်ထင်တာ तू ကအပူချိတာမသိဘူးရဒီကပူတဲ့ချင်းမဲမဲလို့လယ်သမားကနွားနှကောင်နဲ့ကြံရလေးဝင့်ပြီးတော့လေအောင်မဲသူနကိုကတဲ့အိုးပြင်းမာနေရဟောဟောဟောအေးလို့ပါလားဗျဒါတော့တရားတော်ပရိသတ်ကြီးရှာရဖွေရအိမ်မှာမအိပ်ရမကပ်ရပဲမဲလို့ဒီအပူတွေခြိနေတာခင်ဗျားတို့မသိကြပါဘူးဒါကြောင့်ပါလေဆိုလိုက်ခါမှအပူပေါင်းစုံနှင်းကိုခြိနင်းမသိလို့ခက်လာတယ်ခက်တာတွေကိုစုလို့ပြောအတော်မတတ်ခက်တော်မယ်ခက်တာတွေပြောနေရင်ကုန်နိုင်မှမလားဒါဖြင့်ဒီခက်တွေကိုလက်ပိုက်ကြည့်မလားပယ်တော့မလားပြိဿဆိုလိုက်စမ်းပါအခက်ကိုပယ်အထက်ဟိုနေထွက်ဝင်နီးအောင်မရင်စီးဖို့ဘယ်နည်းလုပ်ကြမလဲ
တိုင်မေးတော့မေးပြီဘယ်လိုလုပ်မလို့နဲ့ကငုတ်တူကြီးထိုင်မနေကြနဲ့မဲ့ရင်စီးရအောင်ကိုင်ဆွေသားမျိုးနောက်ကလက္ခဏာတင်ကြသူမျက်လုံးပြင်းတဲ့အခန်းလေးကေတာငလုံးပေါ်ကဆံပင်မြဲလေလို့ထင်တာမမြဲပဲကျုပ်ပါလာတဲ့အနေစာအာမျက်လုံးလေးဖွင့်ပြီးညံနဲ့ဒီလိုမြင်ရမှာတဲ့ gain တစ်ခုကူးကြအောင်လို့ပေးတာနှလုံးပေါ်ကဆံပင်နေ့စဉ်နဲ့အမျှခီးရလိမ့်ရရှင်းရလိမ့်ရရှာရဖွေရတန်ငါတော်တွေဆွမ်းငင်ကြွလာတာတောင်တတိမထာနိုင်မဲနေဘူးသားမတယောက်တလဲခြင်းချင်းပြီးတော့ရှေ့ကလူဇကြိုမတတကြွတ်ကြွတ်နဲ့တာဥတုံရတာကလည်းဒုက္ခကိုအောင်ပြောလိုက်ရတာအချို့ဘုန်းကြီးတွေတော့ဗိတ်ပိုက်ဆုံးလန်ကြွလာလေတန်းတုတ်တုံးဒုက္ခတွေဒုက္ခတွေတရားနာပြီးတော့တန်ဆွေလည်းဆောင်မှာကေတာငလုံးပေါ်ကဆံပင်ပထဝီအာဘောတေဇောဝါယောဝဏကန္ဓာရတ္တဩဇာဓာလေးပါဓာရှိပါပေါင်းစုထားတဲ့ဒုဒ္ဒထကကလပညာမြသာဖြစ်တဲ့အနတ္တမျက်လုံးပြင်ပြီးတော့မဲ့ရင်စီးခြင်းအနိစ္စဒုက္ခအနတ္တကိုဘဇာအနိစ္စဘဇာဒုက္ခဘဇာအနတ္တမဟုတ်ကြဘဲနဲ့ဉာဏ်ကလေးနဲ့မြင်လိုက်ရင်တော့ခင်ဗျားတို့လူကျင်တဲ့နိဗ္ဗာန်ကိုရောက်တယ်လို့ကြုတ်တိတိကြကြနားလေလောက်တဲ့သကလုံးနေနဲ့တုံ့ပြန်ခေါ်ရပါတယ်ဗျာမယ်လားတရားနာပြေစားကြည့်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးသုံးပါးမှလွတ်ပြီးတော့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ရှိဦးတဲ့နော်နိဗ္ဗာန်ရရထုံးတာမရှိဘူးတဲ့ဘယ်တရားအထုတ်လို့ရရဒီလက္ခဏာတွေဝင်ပြီးသားဖြစ်ပါတယ်မှန်လားမြိတ်ကြီးတိုင်းဒီတော့တရားနာပြိဿာကိုရင်ကလေးလေတရားနာပြိဿာခေါင်းပေါ်ကဆံမီလေးတွေငါရိတ်ချလိုက်မကွဲ့ဟေ့ကြည့်ထားဟေ့ညံမျက်လုံးလေးဖွင့်ထားဟေ့မင်းမျက်လုံးလေးပြင်ထားဟေ့မင်းမြဲရလို့ထင်မိမယ်လို့ငါခေါင်းပေါ်ကဆံမရိတ်ချလိုက်တော့အလိတ်အလိတ်အပြစ်လိုက်ပြက်ကြလာတဲ့လူတွေမြင်လိုက်တော့မင်းအနိစ္စလို့ဉာဏ်ကလေးနဲ့မြင်လိုက်ကွဲ့လို့မျိုးလုံးအပြင်ခိုင်းပြီးဆံမရိတ်ချအလိတ်အလိတ်ကလေးပြက်ကြလာတာကိုဉာဏ်ကလေးနဲ့ရှုလိုက်တော့ဟောတရားနာပေးကအနိစ္စဆိုတဲ့မမြဲတဲ့ဒီတလုံးလက်ကင်သုံးလိုက်တာကိုရင်ကလေးကိုရင်လောင်းဖြစ်တဲ့တတသူမနာလေဒုက္ခတွေတုံးလို့အာတော်ကုန်ခန်းတဲ့ခုနှစ်မြတ်သားယဟန္တာလေးဖြစ်ပါလေ။ကိုရင်ကလေးတရားနာပရိသတ်ကြီးခုနှစ်ငါတုံးကအနိစ္စတလုံးလက်ကင်သုံးလိုက်တော့ဒုက္ခတွေတုံးပြီဘာဖြစ်သွားလို့။အဲယဟန္တာဖြစ်သွား။ယဟန္တာဖြစ်တရင်ဝါလာကျုပ်ကိုရင်လေးလည်းယဟန္တာဖြစ်။ဘုရားထံကြွရတော့မယ်ပေါ့ဆရာတစ်ဖက်နှစ်ပါးဟဲ့တရားတော်မုန်းတော်ရွာသူကြီးငါတို့ဆရာတော်ပဲဘုရားထံကြွတော့မယ်ကွရွာသူကြီးကတော့ခေါ်ဟဲ့လို့လင်မယားနှစ်ယောက်ရှေ့မောက်ကထားပြီးတော့တာယဟန္တာကြီးနဲ့ရှင်အနုရုဒ္ဓကိုတော်မြတ်ကြီးတို့ကြွကြနေရှင်အနုရုဒ္ဓကိုတော်မြတ်ကြီးကကောင်းငင်ပြန်တက်လိုက်တော့ကိုရင်လေးရတဲ့ယဟန္တာဆိုတော့ကောင်းငင်ပြန်နိုင်မလားကြီးကကိုရင်လေးကကောင်းနေပြန်တက်တော့အမေဖြစ်တဲ့ကိုရင်မယ်တော်ကြီးကမျက်ရည်လေးဝိုင်းလာမှန်လားဗျာဖျားတတိတော်ရှောက်လိုက်ပြရစီဗျာတတိတော်သားလေးလို့ဆိုနှစ်ဆက်အရွယ်မှုအမိနူရေတောင်မစင်သေးတာမို့တတိတော်စိတ်မချနိုင်ဘူးဗျာစိတ်မချနိုင်ဘူးဗျာမကြနော်ငိုရငိုရပြိဿကျုပ်ကမဆိုတော့မငိုတော့ပါဘူးဒီတိုင်းရိုးရိုးဟောမယ်ဆိုပြီးဟောလာတော့ငိုပါဘူးငိုတယ်လို့သာမှတ်ဖက်ကြတော့
အမေငိုပြီမြို့လူတွေတန်းတဲ့ခါမှာကြကြကယူဆိုင်ကြပါအဲ့ဒါကုသိုလ်တရားအနှောက်အယှက်ဖြစ်တတ်တယ်တချို့သရှင်ပြုတဲ့ဘွယ်ကြီးလို့ရင်ငိုပြီတရားနာပိသမိသားကြီးလူတွေဆိုတာမျက်ရည်ကြရမှလားဝမ်းမြောက်ရပါတချို့မှန်းတဲ့ထဲငိုတယ်ကြအဲ့ဒါမေးတယ်ဟဲ့ဘာကြည့်လို့ငိုတာရုံးဆိုအလူမကအိုးတဲ့သူ့ဖေကသူစောတိတတ်တယ်။ဒါအလူတန်းကြီးပဲသေးတဲ့လူကြီးကဘယ်ကြောင့်ကထွက်ထွက်လာပါ့မလို့။တချို့ကြတော့ဘာပြောတော့အော်တဲ့သူ့ဖေကြီးရှိတော့ငါနီးလေးတွေမောင်းရင်တော့ဘဝနဲ့မြင်ရင်နဲ့မြင်းစည်းတာမြင်ကျင်တယ်။ငါမသိရင်ကိုရင်လေးဘဝနဲ့ငါနီးလေးတွေကိုကြော့ကျင်တယ်အိမ်ကပိကလေးပိုက်ဆုံးကံကြွလာရင်သူများတွေလောင်းလို့သဘေးမပြေကြပဲလို့ငါမစားပဲလောင်းလိုက်ချင်တယ်နဲ့အဖေမသေးခင်လှူပါဆိုပေမဲ့လို့အခုတော့အဖေကမရှိတော့လို့ဖေတော်ကြီးမရင်တော့မဝရလားကြည့်မဲ့ပါဟောလောက်ကုန်လောက်ကုန်မန်းတဲ့မန်းတဲ့ဒီထဲလူတကာလူမကငွေကြီးရဲ့လက်တို့လောက်ပြီးတရားနာပြိတာဗိသိက်နဲ့ဆိုင်တယ်မာတာမိကြီးတော်ဆိုနေကြီးကငေါက်ထုံတာကုံရောမျက်ကြီးလေမကြတော့ဒါကြောင့်တရားနာပရိသတ်ကြီးကုသိုလ်ပြုတယ်ဆိုတာသေသူကိုရီမှန်းမွန်းလို့ရှိရင်အမျက်အတန်းသာဝေပါငိုးနေလို့သူတို့ကြားရမည်မဟုတ်မကြကောင်းဒီတော့ကောင်းပြီလေအခုမျက်ကြီးကြပြီဗျအမေကတပည့်တော်သားလေးစိတ်မချဘူးတဲ့ပရိသတ်ကြီးသူ့အမေကသူ့သားကိုရင်လေးစိတ်မချဘူးဆိုတာယုံရဲ့လားပိဋကကြီးယုံရဲ့လားဟောယုံလိုက်တာပဲเนาะပိဋကကြီးယုံလိုက်တာပဲเนาะမယုံမဲ့เนาะပိဋကကြီးသားကိုအမေကစိတ်မချဘူးတဲ့ယုံရဲ့လားဟောယုံတော့မှတ်ထားเนาะကျုပ်ပြောမယ်ကိုရင်ကလေးကအတော်ကုန်ခန်းနဲ့ကောင်းကင်ဇံပြနိုင်တဲ့ယဟန္တာအမေလို့သူကတောတာလေးတောင်မပန်သေးတဲ့ပုထုရှင်ပရိသတ်ကြီးကိုရင်လေးကစိတ်မချရမှလားအမေကစိတ်မချရမှလားဒါဖြင့်ယုံသေးလားမယုံမလိုက်တော့နော်ဖြတ်ပြလိုက်ခုနယုံလိုက်နေကြတိုက်ဒီတော့ကောင်းပြီရအမေကစိတ်မချရမှမဟုတ်ဘူးကိုရင်လေးကရဟန္တာကြီးပို့လို့ပုထုရှင်အမေကိုသူကစိတ်မချရကဲကြွရရောလေပေကန်းစားလေးတွေလွန်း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 နဲ့ကောင်းနေတာဒီလိုနဲ့ဟိမဝန္တာရောက်တော့အောက်ရှင်ပြီးကျောင်းတင်ကန်းကလေးတွေကအခန့်တွင်ရှိအဲ့ဒီကျောင်းတင်ကန်းကလေးတွေရောက်ခါရှိသေးရှင်အနုယုဒ္ဓကိုရောမြတ်ကြီးလေနာယောဂဖြစ်ပြီးတရားနာပိဋကတ်ယူယဟန္တာကြီးလေမန်လို့တရားနာပိဋကတ်လေနာယောဂဝင်လိုက်တော့လိမ့်နေတာပေါ့ဘိုက်နှိမ့်ပြီးတော့တော်ပြီခရရကျွတ်လို့အမယ်လေးအလိုလေးငိုပြီးတော့ညှီးညူးနေမယ်တော့မဟုတ်ပါဘူးဝိရဏကိုကျွတ်တို့လက္ခဏာတင်ပြီးသားဖြစ်ပါဝိရဏဆိုတာအမှန်တော့ဖြစ်ပြီးမပြေတာအဲ့ဒါကြီးဝိရဏဆိုတာဖြစ်ပြီးမပြတ်ဘူးလားပြတ်တယ်နော်ညံလေးနဲ့ကြည့်ကြအဲ့ဒါကြီးညံနေကခရရတို့ထမင်းမစားဘူးလားကောင်းဘူးလားဘယ်တော့ရတော့အာပြက်တယ်ပြက်ပါတယ်ဝေဒနာဆိုတာညနေကထမင်းစားတော့ကောင်းတယ်အခုကောင်းသေးလားပြက်တယ်ဗျမြောင်ကြီးနော်ပြက်တယ်နော်ကဲပြောရအောင်မန္တလေးချင်းကြိုက်တဲ့မြို့ဆိုတော့တုတ်ချီတော့ခုအဝတ်ပတ်ထားရပြောရအောင်ကဲလက်မောင်းချင်းကလေးတကောင်ကြိုက်ပြီးတော့ကြီးချင်းကြိုက်တော့မရဘူးလားရတော့မကုတ်ဘူးလားကုတ်တော့မပြောက်ဘူးလားဘာဖြစ်လို့ပြောက်ကဲကုတ်လို့မနော်ကုတ်လို့ရဲ့နော်ခင်ဗျားတို့ကချင်းပြီးကြိုက်လို့ရနေတဲ့ဝေဒနာလေးကုတ်လို့ပြက်တယ်ကုတ်လို့ပြက်တယ်ချိန်ပေမဲ့လို့မဟုတ်ပါဘူးမကုတ်လဲပြောက်ပါပါပြောက်ပါပါဗျကဲဒီတခါချင်းကြိုက်ရင်လေဟောမရိုက်နဲ့အသာလေးကြည့်မျက်စိနဲ့အသာလေးကြည့်မလီနော်ကိုက်တယ်ဘုံကြီးကမရိုက်နဲ့ပြောလို့ငါရိုက်ချင်းကိုက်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 ဒါလာကြည့်နေမလီနော်ကိုက်တယ်ရိုက်ချင်းမလီမရိုက်နဲ့ဒါကြည့်မဝပြင်ကိုက်တာပါဗျဘိုက်ပြေလာတော့လက်မောင်းမနေပါဦးမလား
ကျိုးနဲ့တုတ်ထားပြအောင်ယုံနေပါဘူးဗျဝါလုံးအကြီးတော့တဲ့တဲ့တောင်မပြန်နိုင်ဟိုတိုက်ဒီတိုက်ဘိုက်ကလေးသွားတာကိုဒီကကြီးချင်းအစားကြီးတော့ဘိုက်လေးတော့ဘယ်နဲ့ဖြစ်ဟိုတိုက်ဒီတိုက်အစားကြီးရင်ချင်းမပြောနဲ့အစားကြီးရဲ့လူများအစားလွန်ရင်ဘိုက်ပြေလုံးအကြီးတော့ဟိုတိုက်ဒီတိုက်မလာတော့အမှုကြီးတရားနာပြေစားအစားများတော့တိုက်တိုက်တော့ချင်းပြန်သွားပြီးတဲ့နောက်လေတရားနာပြေစားလက်မောင်းလေးရာမကြမ်းရဲ့ဘူးလားမကုတ်နဲ့တာသာကြီးမလီနော်ငါကုတ်ချင်းတာမကုတ်နဲ့ကြည်နေလားရာဝင်းကြီးမလီနော်ရာတော့ဟဲ့ရာတော့ငါကုတ်ချင်းတာဟဲ့မကုတ်နဲ့အသာသာကြီးအဲ့ဒီချင်းကိတ်လို့ရာပြီးတော့ကြံရစ်ခဲ့တဲ့နေရာလေးပရိသတ်ကြီးမနဲ့ချင်းသာထီအောင်ဆဲ့ရာနိုင်ပါမလားပြတဲ့ဗျဝေဒနာဆိုတာဒီတိုင်းပဲဒါကြောင့်ရှင်အနုယုဒ္ဓကုရုမြတ်ကြီးကခမည်းတော်တို့လိုမညီညူပါဘူးဓမ္မတန်ဝေကဉာဏ်ကလေးနဲ့ပြီးပြီးတော့ရှုပြီးသားဆိုတော့ဝေဒနာကျဉ်းလာခံခဲ့အမြဲနှိစ္စတတ်တဲ့ဝေဒနာတန်ရက်ပြီးအနိစ္စဖြစ်ပြီးတော့ပြစ်သွားကြမှာပါတကားအော်ဉာဏ်နဲ့မြင်ပြီးသားမင်းတို့ပြည့်စုံကြည့်အဲ့တော့ကိုရင်လေးကမကြည့်နိုင်ရှာဘူးပေါ့ဆရာလေးနာကတ်တော့အနောင်နာကတ်ရှင်ရဘယ်လိုဖြစ်တာတုန်းကဟဲ့ကိုရင်ငါလေးနာရောကဖြစ်ပြီးကွဘိုက်နာလို့ကွဟာဒါပြီးရှင်ရတပီတော့နှိပ်ပေးမယ်ဗျာကိုရင်ကမင်းနှိပ်လို့မရဘူးတဲ့ဒါပြီးရှင်ရရင်တော့ကဘယ်ရှင်းမိဝဲတော့ဗျာအမေခုနှစ်နေသားလေးဟိတရောင်လောက်တစ်ခါလောက်ကလေးကချက်ချက်ချာသာလေးဟိကိုရင်နဲ့ငါပြောက်တာကတော့ဟိုအနောရတအိမ်ကရေကိုတောက်ရင်ပြောက်တယ်ကွနေရောက်မှဖတ်ခဲနဲ့အယောင်တလဲလျက်ထနေတဲ့အနောရတအိမ်ကရေကိုတောက်ရင်ပြောက်တယ်ကွဟာဒီလိုတော့ခမ်းမယ်ကြကိုရင်နဲ့မင်းခတ်လို့မရပါဘူးတဲ့ဘာလို့လဲတော့ကြအဲ့ဒီအနောရတအိမ်ဆိုတာကယူသနာ90ကျယ်တာကွမိုင်းမဟုတ်ဘူးနော်တယူဇနာ73မိုင်နဲ့အိမ်ကြတိတိကြကြပြီးကျင်တွေ့ကြည့်ပေါ့ရန်ကုန်ဟိုဘက်ကြော်ပါလေဒီကန်ကြီးဟိုဘက်နှခမ်းတိဘက်နှခမ်းရန်ကုန်ကန်တော်ကြီးနဲ့တော့ကွာမှာပေါ့မိထီလာကန်ကြီးနဲ့လည်းကွာမှာပေါ့ဘာလို့တို့ဒီတော့ခတ်မရတာတို့ခင်ဗျာကိုရင်နဲ့မင်းခတ်လို့မရပါဘူးတဲ့အဲ့ဒီရေတွေကိုရေတစက်မှမမြင်ရအောင်ဗမင်းကြီးနဲ့အုပ်ပြီးတော့အဲ့ဒီရေအိမ်ကိုအုပ်ချုပ်နေတဲ့စောင့်ရှောက်နေတဲ့နဂါကြီးကပန်နဂါအခွဲ့အဲ့ဒီနဂါကြီးသိတ်တော်လာကြီးကကိုရင်မင်းသွားလို့မဖြစ်ပါဘူးအိုးရှင်မရတပီတော်သွားမယ်ဗျာတပီတော်နဂါမကြောက်ဘူးဗျာနဂါတပီတော်တူကောင်တော့အောင်းမိတာဗျာဟေးယဟန္တာကြီးနော်ယဟန္တာကြီးနော်နဂါးတပိတော့တူတောင်လောက်အောင်းမိတာဗျ။အေးဒါဖြစ်ကောင်းပြီကိုရင်။ရော့ဟောဒီရေအိုးလေးယူသွားကွ။ခွန်ရောက်ရင်တကားတော်ပန်နဂါ။ပင့်ဆရာရှင်အနုယုတ်တာ။ကျလို့ရဆရာရှင်အနုယုတ်တာ။လေနာယောဂါဖြစ်လို့လေနာယောဂါပြောက်ဖို့အရေးရေကလေးတအိုးလောက်လှူပါ။ငါအကြောင်းပြောပြသူသိတယ်ကွ။ငါကောင်းနေကြကွ။ငါနဲ့လဲဆရာတကားကွ။မလာပါဗျာဒီတော့သွားမယ်ဗျာဒီတော့သွားမယ်ဖရားနဲ့ရေအိုးလေးထမ်းပြီးတော့ဆရာကတော့ပြီးထွက်သွားရတရားနာပြိတ္တရေကိုရင်လေးကောင်းရင်ကရေအိုးထမ်းပြီးပြန်ကြွလာလိုက်တာယူသနာ90ရှိတဲ့ရေအိမ်ကြီးထဲမှာကျွတ်တူပန္နဂနဂါးကြီးဘာလုပ်နေကြလဲလို့ဆိုတော့မေတရားနာပြိတ္တ तू ကနဂမရီနဲ့ပုတ်တပွင့်လုပ်နေကြကိုဗျာဒီကနဂါးကြီးဘာလုပ်เอ้งาရန်ကုန်ကံတော်ကြီးမှန်ပြောတာဟဲ့ငါပုသပင်များရှိသလားလို့မြင်းမီကိုရင်လေးကအော်ကြည်စမ်းတက်ကြငါလာတာမမြင်ဘူးကမင်းရောထားမြင်းမီကိုရင်လေးကမြင်းတော့ကိုရင်လေးကငါလာတာသိအောင်ဆိုပြီးတော့ခြေဘဝကတ်နေတဲ့ခြေမုံကလေးတွေခါချလိုက်ငါမော့ကြည့်ငါမော့ကြည့်တော့မျက်စီတဲ့ခြေမုံတွေဝင်တာပေါ့ဝင်းမနဂါးစိတ်ဆိုးပြီလေတိုက်ကြီးကြည်စမ်းတတောင်လောက်တထွာလောက်ကိုငှနာပြီးတော့စော်က
တွေ့ကြသေးတာပေါ့ဒီလက်ထဲရေအိုးနဲ့ရေလိုခြင်းလို့လားငါမပေးဘူးငကားငကားတိတ်စိတ်ဆိုးသွားစိတ်ဆိုးရောပေါ့ဗျငကမာတွေနဲ့ပျော်နေတဲ့အချိန်ဒီချိန်မျိုးစိတ်ဆိုးတာဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်ငကားတို့ဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်ဒါကြောင့်ကျုပ်မန္တလေးဆွမ်းခံတဲ့တငယ်ချင်းတွေပြောရတယ်ကွာလို့ဆွမ်းခံအိမ်တွေများဝင်ရင်ချောင်းလေးပါလေးဆိုးဝင်ကြဟာပုထုဇဉ်တွေဆိုတော့မတော်တဆများငကားစိတ်ဆိုးသလိုဆိုးနေမှာဆိုးလို့တလိတရားဟာဗျာတရားနာပြိဿဒါကြောင့်တရားနာပြိဿရေကြည့်အခုငကားသိစိတ်ဆိုးပါတယ်တရားနာပြိဿပြိဿကြီးငကားကြီးစိတ်မဆိုးဘူးလားငါရေမပေးဘူးသူရေလိုချင်လို့လားပြိတာဒိတာပေါ့တိုက်ကိုရင်လေးကအောက်ဆက်တခါတော့ပါလာကအားလုံးကိုရင်အော်တခါနဲ့မာရီကျော်ရေကြီးမမပဲမမပါနဲ့တခါငါလာရေအကြောင်းကလေဟောပြိဆရာရှင်အနုယုတ်တာငါရဲ့ဆရာရှင်အနုယုတ်တာအခုရှင်မဝန္တာသင်္ကန်းကျောင်းမှာလေနာယောဂဖြစ်လို့အဲ့ဒီလေနာယောဂပျောက်ဖို့အရင်ရေကလေးတအုပ်လောက်လှူပါတကားတော့ရင်ဩခွေးရေလိုခြင်းလို့ခွေးရေလိုခြင်းလို့လားဟုတ်တယ်တကားတော့ကိုရင်းနဲ့ရေလိုခြင်းတပြီးတော့လက်ညှိုးညွှန်လိုက်မယ်ဒီမှာကြည့်သာဟောဒီအရှိစူးစူးကိုကြည့်လိုက်ရေတွေတပင်လွေးစီးပြီးတော့နေတဲ့ခင်ဗျာမြေကြီးရှိလေရဲ့ကိုယ်ရင်ကိုရင်လို့ဆရာရပဲဒါမဲ့ချိုးလို့ချိုးတောက်လို့တောက်ဟောလူတလောက်ခတ်သွားတော့ကိုရင်ဧကနဂါရိုးရိုးပြောတာမှလားငော့လိုက်အနောရတအိမ်ကရေလိုခြင်းလို့လာတာခင်းကမြင့်လက်ညှိုးထိုးပြတယ်နဂါငော့တာဗျလူမငော့ရတယ်မထင်နဲ့နဂါလည်းငော့အဲ့ဒီခင်းကမြင့်ကြီးသွားခတ်ရှိတော့မဟုတ်ဘူးတကားတော့ရဲ့ငါကြီးကြီးလိုချင်တာအနောရတအိမ်ကရေကိုလိုချင်တာကိုရင်နဲ့ယူမယ်မပြန်နဲ့တဲ့ဒီရေကတော့မရဘူးတဲ့ဟောကိုရင်ယူဖို့မပြောနဲ့လက်ဖြားလေးနဲ့တို့ကြည့်ငကားငကားရေတွေမမြင်ရအောင်ပြင်းနဲ့အုပ်ထားမဟုတ်ဘူးတကားတော့ရဲ့ရရင်ယူရအလက်ချားလေးနဲ့တို့ကြည့်လို့ကိုရင်ပြောနေမဟုတ်ဘူးတကရရရင်ယူရမှန်တော့ကိုရင်လေးကဝီနီးလို့ယူမလို့နော်တော့ကြောင့်မတရားသဖြင့်လို့ယူသွားတဲ့ဖြစ်မှဆိုလို့တက်တည်လဲလိုချင်နေတဲ့ကိုရင်ကမဟုတ်ဘူးတကဆိုရရရင်ယူရယူကိုရင်လက်ချားလေးနဲ့တို့ကြည့်လို့ပြောမှရရင်ယူရမလားလို့ဒါတာဖြင့်ကောင်းပြီဆိုပြီးတော့ကိုရင်လေးကတရားနာပိတ်တယ်။နတ်ပြေတဲ့။နတ်တေတက်ပြီးတော့တရားနာပိတ်တာဟောနတ်တေကိုကျွတ်တူ။နတ်တေထူဖို့ရအတွက်သွားပြီးတော့ဖိတ်ကြလိုက်။ဘဂဝန္တဆက်ကဝါလေသူအတ္တရာဂိသန္တုဒေဝတာ။ဘဂဝန္တထေဝဉ္ဇမဆက်ကဝါလေသူယူဇနာကတောက်နေဝတ္တန္တနေကြဝန်တော်ဒေဝတန်နတ်မြတ်အပေါင်းတော်အကောင်းတို့အတရာကိုရင်ကလေးသူ့မလာနဲ့ငကားမင်းပလကတို့ရေအတဲဆိုင်လူကြတဲ့ဟောဟောအနောရတအိမ်ဌာနတို့အခင်ဆောင်သူလာလေကြရှုလေကြတက်သေးအရာ၌တီးလေကြပါကုန်တော်မင်းနတ်တွေခေါ်ပြီးတော့တရားနာပိတ်တာတက်သေးထူလိုက်အဲ့ဒီတော့နတ်တွေကစေလာတာပေါ့ဟာတကားတော့ပလကနဲ့သူ့နဲ့ကြည်အပြိုင်ဆိုင်လူမရေကြည်သံတရားနာပိသာနတ်တွေကစဉ်းစားကိုရင်လေးကနတ်ပြည်တက်နိုင်တဲ့ယဟန္တာငကားကတကိစ္စငကားမင်းကြီးဒီတဝဲတော့ဖြင့်ခဲလေးသမ ्या သေးရကြတော့မှာပဲသွားကြသို့တို့သွားကြည့်ကြသို့ရေလူတဲ့နေရရေအိမ်ကြီးတရားနာပိသာရေဒီမဲ့ကံပြူမတတ်နတ်တွေလည်းဦးရောက်လာကြရည်လူတော့မယ်ကိုရင်လေးဘာလူတော့မှာတို့တရားနာပြိတ္တတို့ရန်ကုန်ကျိုးယူပိုက်ကြီးကျိုးတယ်လို့ညာလာတော့မသိဘူးပေါ့ရေကိစ္စရေကိစ္စကိုရင်လေးကလည်းတရားနာပြိတ္တကောင်းမင်ကနေပြီးတော့မြန်မာမင်းကြီးရောက်ဖန်လေမြန်မာမင်းကြီးရောက်ရိုးရိုးဖန်နေတာမဟုတ်ဘူး
နဲနဲ့မြမကြီးမဟုတ်ဘူးရေဒီကိုမမြင်ရအောင်ဖုံးအုပ်ထားတဲ့ယူသနာ90ကိုပြည့်အောင်အုပ်တဲ့နဂါရဲ့ပင်းနဲ့ကိုရလေးကသူ့ချီဘဝတကားတည်းလောက်ထားခြင်းလိုက်မြမကြီးမှန်းကြည့်သမှာဗျာမြမကြီးရောက်ဖန်ခြင်းရေအိုးထမ်းပြီးတော့ကိုရလေးဆင်းလာကိုရလေးဆင်းလာတဲ့မြမကြီးအသွင်နဲ့နတ်တွေမြင်လိုက်ရောဟာဟေးဟေးဟေးမြမကြီးအမေနတ်တွေကိုအကုန်လုံးလှုပ်လှုပ်ရမှာဖြစ်သွားဟာမြမကြီးဟာမြမကြီးဟာနဲ့မြမကြီးဟာဆိုပြီးနတ်တွေကြည့်နေဆုံးမြုံးမနဲ့ကိုရလေးကရေအိုးကလေးနဲ့ဆင်းလာပြီးတော့နဂါမင်းကြီးပဏ္ဏကရဲ့ပပြင်းတခါတဲ့ဖနောက်နဲ့ဆောင်းနေလိုက်နဂါမင်းကြီးကော့တက်သွားအာအခုပြီးတော့တခါတဲ့အာကော့တက်သွားနဂါမင်းကြီးကော့တက်ရုံမကဘူးပပင်းအလဲကောင်ကနေပြီးတော့ရေထဲမြုပ်ပြီးတော့ပပင်းပေါက်ကတွတ်တူမီးလောင်ပေါက်သေးကထွက်တယ်လို့ရေတွေအထက်ခေါင်ပန်းကိုယ်လေးကအောက်ဆင်းခတ်ဘူးရအောက်ဆင်းမခတ်ဘူးရအပေါ်ထောင်ပန်းလာတဲ့ရေတွေအိုးကလေးနဲ့အသာခံယူပြီးတော့တကားတော့ပန်းနကငါအယံလူယူတယ်လို့တော့ကြဘယုတ်ဒုက္ခမပြောလိုက်ပါနဲ့ဒင်းကရရင်ယူဆိုလို့ငါရတဲ့နီးနဲ့ယူလိုက်ပြီးငါသက်သေးကတော့အဲ့ဒီနတ်တွေရှိလေတဲ့ငါဆရာလေနာပြောက်ဖို့အရေးပြည်ပြီတကားလေငါပြီဖို့ကိုင်ကိုင်လေးကပြီးဒီတခါပိုးစိတ်ဆိုးနဂမရီအလဲကောင်အရှက်ခွဲလိုက်တော့ပိုးစိတ်ဆိုးတာပေါ့အဲ့ဒါတော့ငန်းကြီးများသမားများမှတ်သွားကြဒီမဲ့ဟောအမေရှိများအဖေကိုပြန်မဟောကြဘူးသူတို့အချင်းကြီးနေတာတွေရဲ့ရှိများပိုးစိတ်ဆိုးတဲ့ကဲအခုကြည့်ကောင်းတရားနာပြိတ္တကိုရင်လေးကရေအိုးနဲ့ပြေငကားကနောက်ကလိုက်တွေ့ကြသေးတာပေါ့တကောင်လောက်တစ်ထောင်လောက်ကငါနတ်ပြိတ္တအလေးအောင်အရှက်ခွဲဟေးတွေ့ကြသေးတာပေါ့နောက်များတွေ့လိုက်လို့ကတော့ကိုရင်ချီနဲ့ချောင်းကိုင်းပြီးစက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်မှာပေါ့ဒေါ်လာကြီးစွာနဲ့နောက်ကလိုက်ကိုရင်ကရှိတာပြေအေးကကြီးကြောက်လို့ပြေးတယ်တော့မထင်နဲ့နော်လေနာပြောင်းစေခြင်းလို့ပြေးတယ်နဂါတီကောင်တော့အောင်းမိကလေးကကိုရင်ပဲကြောက်နေတိုင်းရှင်အနုယုဒ္ဓထိုင်လဲရောက်ရောရှင်မယားရှင်မယားလေနာမြန်မြန်ပြောင်းအောင်ဖုံးပေးတော်မူပါဗျာတောက်တော်မူပါဗျာဒီအိုးလေးကတ်လိုက်ဒီအိုးလေးကတ်လို့တောက်မလို့လဲဆန်ပြင်းရောနဂါနောက်ကရောက်ရှင်မယားမဟုတ်ပါနဲ့အေးသာရီတို့သာရီရောင်းနဲ့လှူလိုက်တဲ့ရေမဟုတ်ပါဘူးခဗျမတရားတစ်ဖြစ်အချက်ခွဲပြီးတော့ယူသွားတဲ့ရေပါခဗျဟုတ်ဖုံးမိပါဗျာဖုံးမိပါဗျာသူကရောက်အောင်ယူဆိုလို့တက်တီတွေနဲ့တကွသူဒီလိုပြောက်မှသို့လို့နတ်တွေတက်တီခေါ်ပြီးတော့တတိတော်ယူခဲ့ပါဗျာရရင်ယူဆိုလို့ယူခဲ့တဲ့ရေမို့လို့ဖုံးပေးတော်မူပါခဗျငကားကလည်းပဲအရှင်မင်းမဖုံးပေးပါနဲ့မတရားလုပ်ယူသွားတဲ့ရေပါဗျာ။အေး။အော်ငါတပည့်ကိုရင်လေးကယဟန်တာ။နဂါးကပရိစ္ဆာ။မမှန်တာပြောရင်တိရစ္ဆာန်ကမမှန်တာပြောတော့မပေါ်ယဟန်တာကြီးကမမှန်တာပဲပြောလိုက်။ဂိုင်းတရားနာပြိဿရေအိုးတဲ့ကရေရှင်အနုယုတ်ကကိုတော်မြတ်ကြီးတောက်လိုက်တော့ဟောလက်ငင်းလေနာရောကကြောက်ပါဗျာ။ရှင်မယာတတိတော်မကျင်းနာဘူးဗျာတတိတော်မကျင်းနာဘူးဗျာအရှင်ဖရာတကြီးတတိတော်နတ်ပိတ်ကအောင်လေကောင်အရှက်ခွဲပြီးတော့မတရားလုပ်သွားတဲ့စိတ်ဆက်တတိတော်လေအရှင်မယာတတိဟောဒီတောင်းလောက်တစ်ခါလောက်ကိုရင်လေရှင်နှချောင်းတိုင်းပြီးတော့စစ်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ရှင်တော်ဗျာဒီဗျာစက်ကြဝလာတိုင်းကြီးနဲ့စက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ရှင်နေဖျားဒီကလေးဘာလဲရိုက်ပါလေတို့အဲစက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ရှင်နေဆိုတော့ဟိုကပြောတယ်ဘာတဲ့မင်းနိုင်လဲမနိုင်ပဲနဲ့နောက်ဆုံးဘူးဒီတော့စက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ခြင်းတော့ဗျာမနိုင်မှန်းသိရသားနဲ့တကားတဲ့မင်းဝင်လေးသကွာတဲ့နိုင်လဲမနိုင်လဲကိုရင်လေးအကြောင်းလဲမင်းသိသားနဲ့မင်းမှားတယ်ကို
ကိုရင်ကလေးငယ်ပေမဲ့လို့အသဝကုခန်းတဲ့ယဟန္တာကြီးမင်းပြည့်ရသားနဲ့တကားတော့မင်းပြောတဲ့ကာယကံဝစီကံမနောကံတွေဝင်လေးလှပါပြီတကားတော့မင်းမှားတဲ့ကွယ်သာသနာတော်ကြီးမင်းစော်ကားပြီကိုရင်လေးမင်းကတော့လိုက်အဲ့ဒီကြတော့မှငကားတရားနာဘိက္ခကိုရင်လေးကတော့တယ်ဗျာကတော့ပြီးငကားပြန်သွားနောက်ရေးအလိုရှိရှင်မရကြွမလာပါနဲ့တပီးတော့မှားလိုက်ပါဗျာငကားပြန်သွားတိုင်းကိုရင်လေးနဲ့ရှင်ရုပ်တာဘုရားထံကြွရဘုရားထံကြွလို့ဘုရားထံရောက်တော့ကောင်းမင်ကနေအောက်ရှင်ပြီးကြွကြတော့ပုထုရှင်ယဟန်နေရခုနှစ်နှစ်သားကိုရင်တလောင်လောက်တစ်ထွာလောက်လေးမြင်လိုက်တော့ဟာဟဲ့မောရိဆတော်လေးမဟာမင်းကြီးကဖွေမင်းနဲ့ခွဲလိုက်လာတာနိုဘူးလေးပါသေးလားနိုးချဘူးလားကွာကိုရင်လေးကရုံပုတ်လက်မောင်းဆွဲရန်ကောက်ပွင့်နဲ့ကိုတော်ဒီလောက်ကုန်ပြီပုထုနေအကန်းနေကိုရင်လေးအဲ့ဒါလို့လောက်ကုန်တော့ဘုရားကူတော်များယင်မတယ်ဗျာအော်ကြည်သာအကန်းနေအကန်းနေအန္တပုထုရှင်နေပါမမသိကြပါလားယဟန္တာကြီးမှမသိဘဲနဲ့ခုနှစ်နှစ်သားလေးပွေလို့ပွေချီလို့ချီကြုံပွေလို့ပွေဒီနေရာဖယားကိုတော်မြတ်ကပုထုရှင်နေတနာလုံးလို့ယင်မတော်မူမိပြီယင်မရုံမကဘူးဗျဒီကိစ္စကြီးဖယားကိုတော်မြတ်ကသိစေခြင်းတော့ယဟန္တာကြီးလို့တော့ဖယားထုတ်မပြောပါအဲ့ခြေသားများယဟန္တာကြီးမင်းတို့ဒီလိုမလုံးကြနဲ့ဆိုရင်ပြုံးမနဲ့ဆိုတော့ခုနှစ်နှစ်သားယဟန္တာပြောလိုက်တော့ပုထုရှင်ဆိုတာအဖြစ်အမြင်အဖြစ်ဟုတ်မှာဟုတ်ပါမလားကွာလေးပါပြီဖြစ်ချင်ဖြစ်မှာရိုးရတော့ခက်တယ်တော်ပြိဿပုတုရှင်စိတ်ဆိုဒါကြောင့်ဘုရားကိုယ်တော်မြတ်ကယဟန္တာကြီးလို့ပြောတော်မူရလားပြိဿပြောပါဘူးဗျလက်တွေ့ပြဘယ်လိုလက်တွေ့ပြမလဲလို့ဆိုတော့ကြည်တရားနာပြိဿဟဲ့ဤတော်အနန္ဒာငါဘုရားအနောရတ္တအိမ်ကရေနဲ့ချီဆေးတော်မူခြင်းနဲ့ဒီကကြီးဘယ်အိမ်ကရေနဲ့ခြေဆေးမတဲ့လာပြန်ပြီပြုတ်ရေကိစ္စဒီတော့ရှင်အနန္ဒာကလည်းဖယားအလိုကြသိတော်မူသဖြင့်ကိုရင်900တရားနာပြုတ်ကကိုရင်ကလေးအပန်း900တန်းခမ်းလိုက်ကိုရင်အကြီးဆုံးလေးကနေပြီးတော့မေးကိုရင်ဖယားမေးအနောရတအိမ်ကရေခတ်နိုင်မလားကိုဘယ်နာမလို့ဖယားအေးတော်တော်မင်းတော်မင်းတော်ဘယ်နာမလို့ဗျာနောက်တလားဆက်မယ်ကိုရင်မင်းနောဒကအိမ်ကြီးခတ်နိုင်မလားကွယ်သိဘူးဗျာအေးမင်းတာနေနောက်တလားဆက်မယ်ကိုရင်မင်းရောဟေ့ကျားတော်ကြဘူးဗျာအေးနောက်တလားဆက်မယ်ခေါင်းရန်နောက်တလားဆက်မယ်မသိဘူးနောက်တလားဆက်မယ်ကြားဘူးဘူးနဲ့ဒီလိုနဲ့မေးသွားလိုက်တာခေါင်းရန်နဲ့ကိုတော်ကြီးကရန်ပရိသတ်ကြီးကိုရင်900ထဲမှာခတ်နိုင်တဲ့ယဟန္တာကြီးတွေမပါဘူးလားမလို့နဲ့ကိုယ်ရရဟန္တာကြီးတွေပါပေမဲ့လို့တို့အလိုရှိတာမဟုတ်ဘူးတဲ့ဗျဟိုအောက်ပိတ်ဆုံးကအငယ်ဆုံးဖြစ်တဲ့ကိုရင်သူမနာကလေးအလိုရှိတာကိုရင်သူမနာလေးဂဒုံပုတ်လို့သူ့လွတ်ချင်တဲ့ရည်ရွယ်ချက်သိလို့ရဟန္တာကိုရင်ကြီးတွေကခေါင်းရံတော်မူကြသည်ရံမူလာပြိဿကြီးအဲ့ဒီလိုခေါင်းရံတော်တရားနာပြိဿကြီးကျောက်ပြီးတော့မေးသွားလိုက်တာ499ပါးရဲ့အောက်ကိုရင်သူမနာအလှည့်ရောက်ကိုရင်ဖေယမင်းအနောရတအိမ်ကရေကိုခတ်နိုင်မလားကိုတတိတော့ခိုင်းသလားဖေယအော်မင်းဟိုဘက်ဘယ်သူရှိတော့တာမှမဟုတ်ခဲနဲ့ဘာလို့ပါတတိတော့ခိုင်းရင်တတိတော့ခတ်မယ်ဖေယအေးပတ်ခတ်ချီကွယ်ဖေယကိုယ်တော်ကခြေဆေးတော်မူခြင်းနဲ့ကွယ်ခါချီခွဲဆိုတော့တရားနာပရိသတ်ကိုရင်ကလေးဝိသခာကျောင်းအမကြီးလှူတဲ့ရှင်ွေကိုအပြတ်ခတ်ထားတဲ့ရှင်ွေအိုးကြီးဆွဲထုတ်ရှင်ွေအိုးကလည်းသေးသေးပဲခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60လောက်ဝယ်အဲယဟန္တာကြီးမှုတာပေါ့ဗျာခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60ဝင်တဲ့ရှင်ွေအိုးဆိုကြတဲ့ကစဉ်းစားကြည့်ပေါ့တာမင်ညပုထုရှင်ကိုရင်လေးဆိုအိုးပြီတာနဲ့ပြန်တော်မူနော်ယဟန္တာကြီးဆိုတော့အဲ့ဒီရှင်အိုးကြီးဆွဲထွက်လိမ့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 ်နဲ့အိုးကကြီးသူကသေးဒါပေမဲ့လို့ရေအိုးကြီးမှတ်တယ်ပြီးပခုံးတော့တင်ပြီးကောင်းကင်ပြန်တက်လိုက်တော့ခွန်ငါတို့က
လက်မောင်းဆွဲရတဲ့ကိုတော်ဒီကလုံးကွတ်တဲ့ကိုတော်ဒီကိုယ်ချီတဲ့ကိုတော်ဒီကိုရင်လေးရွှေဦးကြီးနဲ့ကောင်းရင်ပြန်လာလဲမြင်လိုက်ရောဟာဟေးမေမေမေဟာလာလေဟာဘာပြောကောင်းမလဲပြေသာကိုတော်ဒီမြင်ကြီးနဲ့မျက်နှာနဲ့အပ်ပြီးအကုန်လုံးပြောင်းရဖို့ကိုဟင်အပါပြီငါလက်မောင်းဆွဲရနိုင်ရောဟာလာကြီးဟာဒီငါကလည်းပွေရလိုက်ပြီလေငါကကထုံးပွေလိုက်ပြီအခုဒုက္ခရောက်ကုန်ရောအဲ့ဒီတွေကိုရင်ကလေးရွှေအိုးကြီးနဲ့အနာရတအိမ်ကျွသွားလိုက်တာဒီတစ်ခါတော့ကိုရင်ကလေးကျွအလာတရားနာပြောတာငကားဖင်တုံမီမျိုးပေးသာကြီးကိုရင်ကလေးကျွအလာငကားဖင်တုံမီမျိုးဒီခါတော့ဟာဖျားတော်လေးကျွလာပါလားတော်တော့ကတတိတော့ပေးထားတာကိုရင်ကလေးကြွလာတယ်ဆိုပြီးတော့ငှက်ဆရာတော်လေးကြွလာတယ်ဆိုပြီးတရားနာပြိဿကြီးနဂါးကြီးအပြေးလွားလာဟာရှင်မြောင်းအရှင်မြောင်းနဲ့ဗျာတတိတော့မှားလိုက်ရောကိုဘယ်နဲ့ကိုတော်တိုင်းကြွလာတာတော့ဗျာပြေးဖရာကြီးအိုးတတိတော့ခတ်ဖို့မယ်ဗျာနဂါးကကြီးအိုးကြီးယူပြီးတော့အနောရတအိမ်ကြီးခကိုရင်ကလေးကရှင်ကလေးလိုက်ပို့မယ်လေနေနေပဲစီတကားတော့မင်းအလုံးမဟုတ်ဘူးဒါငါကိစ္စနေပဲစီတကားတော့မင်းအလုံးမဟုတ်ဘူးငါကိစ္စဆိုပြီးတော့မင်းအေးအေးကနေရစ်တော့ကိုရင်ကလေးကရွှေအိုးကြီးထမ်းပြီးတော့ကောင်းငင်ကကြွလာပါပြီဂျွအလာတော့ရွှေအိုးကြီးထမ်းပြီးတော့ကြွအလာဖယားကူတော်မြတ်ကလေဒီမဲ့ရွှေလက်မောင်းတော်ကဆန်တန်းလို့ညညညပြလို့ယဟန်နေခေါ်တော်မူတဲ့တရားနာဒိသခေါ်ပြီးတော့ယောဟဝေတဟရောဝိခုယုဇတိဘုရားသာသနေတောမောင်လောကံပဝတိတိအဝမုတောဟောဝသံဒီမာလို့ဘုရားကိုယ်တော်မြတ်ကဘိခဝေခြေတယဟန်တို့အင်းဟိလာရကုန်လောပတ္တထစီဟဟူကောင်းငင်ကကြွလာတာဘာလို့ဟဲ့ကြည့်လိုက်ကြသာတဟရောအသက်ရွယ်လုံလုံနဲ့တော့သူမနာသူမနာဟုနာမထုတ်လာသမုတ်အပ်တော်ယောဘိက္ခုအကျဉ်းဟန်တော်ကလေးစီဗုဒ္ဓကာလနေငါဖယောတာလနာတော်၌ယုံရတိနိညာရှင်တွဲငါဖယောအဆုံးအမတော်တွေကိုအမည်မိဝဲဝဲနေလေတော့တရီဘောဘိက္ခုထိုရဟန်းတော်ကလေးသည်အဘတိန်တိုင်းမှာမုတ်တော်လို့သောစန္ဒီမှာဤဝအယဝင်းဝင်းရွှေလမင်းကြီးကဲ့သို့ဤမင်္ဂကံဤလောကကြီးကိုဤမင်္ဂကံတက္ကလောကစိတ်ခန္ဓာလောကဩကသလောကလို့ဆိုတဲ့ဟောဒီလောကကြီးကိုပပတိတီထုံးလင်းတောက်ပါရပြတော်မူရှာပေပြီ။ပပတိတီကိုရင်ကလေးရဲ့သင်္ကန်းရောင်ကလည်းတဝဲဝဲဝိတာခကျုံအမကြီးရဲ့ရွှေအိုးကလည်းတလင်းလင်းနဲ့အေးဟိုဟိုတိန်တိုင်းအသွင်ကမြန်မာမင်းကြီးပမာထွဲကြွရွေးလာတော်မူရှာလေတရီနဲ့ကြောဒီမှာကကိုရင်လေးတွေကိုရှ िख ိုးရမယ်ဗျ။ဒါကြောင့်သာသနာ့ရဲ့အညွန်အညောင်းသာသနာတော်ကြီးတရဏဂုံတည်သွားရင်ဘလောက်ထီအောင်ပေါက်ရောက်တဲ့ဆိုတာသိကြစေခြင်းလို့အခုခုနှစ်နှစ်တောင်ကိုရင်ကလေးနဲ့နဂါနဲ့စစ်ထိုးရုံနဲ့မကဖယောင်းကိုတော်မြတ်ရဲ့ခြေဆီးတော်မူနိုင်အောင်ကောင်းကင်ပြန်တက်ပြီးတော့ရေခတ်ပြလိုက်တော့မှပုထုရှင်ယဟန်နေမစော်ကားရဲကြတဲ့ချာတိတ်နဲ့ဓမ္မရိတ်လို့အမိပေးထားတဲ့ဇက်လန်းကြီးယခုဒီကနေ့ညနေထီတန်းပါပြီ။ယားဒီလာကြီးနေထီတန်းသွားသလား။ဟုတ်ဟုတ်။အေးအေးတန်းတော့လားနော်။ဒီလာကြီးပြန်လာတော့မှနေထီတန်းသွားသလား။အေးတရားနာပြိဿမေတ္တာပို့ရအောင်ဆိုကြကံ။တကဘာလုံးမှမြတ်တတ။ဆန္ဒကိုစိတ်မြဲပါစေ။ကြံနေလာတဲ့ကဘာလို့ဘလူခြံထားသေးလို့မတည့်တဲ့လူတွေရောမိအေးလို့လားအဲကိုကြနော်မိအေးလို့မလုပ်လိုက်နဲ့မိအေးမေတ္တာပို့တာ30ကြုံခြံထားကြပါစေမောင်တို့ကြီးအလုံး
မောင်တော်ကြီးကသူနဲ့မတည့်ဘူးဗျခင်ဗျားတို့လည်းမတည့်တဲ့လူခြံထားမှဆိုးလို့ကဲခင်ဗျားတို့ကိုလိမ့်မယ်အားလုံးကိုရလိမ့်ညကြွအောင်လာကြတယ်တရားနာပရိသတ်ကြီးချမ်းသာကြပါစေကျုပ်တိုင်းရန်ကြီးရန်ရွှေစီတိုင်းဆရာကကျုပ်ကြံတို့နဲ့တို့နဲ့အားလုံးကိုရလိမ့်ညကြွအောင်လာကြတယ်တရားနာပရိသတ်ကြီးချမ်းသာကြပါစေဒါကြီးကလိမ့်မျိုးတွေဘယ်နဲ့အားလုံးနေတာကိုမလုံးနဲ့ဘုန်းကြီးကပို့နေတာဘုန်းကြီးပြန်ပို့ဘုန်းကြီးပို့တဲ့မြစ်တာကပိုက်ထဲထည့်ပြီးဘုန်းကြီးပြစ်မထားခင်နဲ့အားလုံးကိုယနေ့ညကြွရောက်လာကြတယ်တရားနာပရိသတ်ကြီးတန်မာကြပါစေအားလုံးကိုယနေ့ညကြွရောက်လာကြတယ်တရားနာပရိသတ်ကြီးဟောသမျှပြောသမျှတရားတွေကမလူကျင်တာထားကြည့်ခဲလူကျင်တာယူသွားပြီးတော့မှတ်သမိသမျှနောင်ရဲ့နောင်လာနောင်နေ့ကျင်ကြံကြိုးကိုအထုံးရနိုင်ကြပါစေကျောင်းကျမ်းနဲ့ပြောမလို့ဆိုတာပြောတော့ပြောမလို့ညာတော့ညာပါလို့မပြောကြဘူးကျုံမဟာမြတ်မုဏိဘုရားကြီးမြောင်းဖို့ဟောတော့ငါတက္ကမကြီးကပါတယ်ဗျဘာမှန်ပြောတတ်တဲ့နောက်ဆုံးအာဘူးအာရုနဲ့ဖန်တုတ်တဲ့ကျုံနဲ့ကိုယ်တော့မကြံတော့အောင့်တက်တက်ခံလိုက်ရတချို့တက္ကမကြီးကြတော့နောက်ကဟာမပြောတတ်တော့အလဲကောင်ဖြတ်ထားတယ်ဆရာတော်ဘုရားကြီးလေအဲတုတ်ကလည်းမတတ်ရဟောတာလဲရမယ်တိုင်းဘုရားတော်ဘုရားကြီးလဲသူ့လက်ခိုင်အရှင်ဘုရားလဲကြင်ကြံနိုင်အောင်ဆုံးမနိုင်ပါစေဆိုရင်တရားနာပိဋကတစ်ချက်ခုအကုန်ပြတ်ပါဗျာ။ဒါပြီးတော့တရားနာပိဋကမဆိုးမငူမအော်မဟစ်ခဲနဲ့တန်ငန်ရှင်းရှင်းလေးနားနိုင်အောင်ဟောလာခဲ့တဲ့ဇာလံနိဋ္ဌိတောင်းမေတ္တာတွေလဲပို့လို့စုံလင်မိမှုအိမ်ပြန်ပို့ကြပါစို့။အတ္တခိဟေပြောသည်ဗျာဟောသည်ဗျာတွေကသောမကြပေအပြစ်တွေ့ခဲ့လည်းရင်ချင်းရင်နဲ့ဘုံမုံစိတ်တွေပြည့်ပြည့်ရသည်တောင်မိမိတို့အင်းမြာဌာနတို့နိဝတ္တတုသီခံရသပြညာပြီတော့နိဝတ္တတုမေတ္တာရေပခါဖြောင်းလိုက်မယ်ပြိပရာတွေဝေးရသည်မြန်စီရောခြေတရဆွေကလည်းရမိကိုစိတ်နှဖြာချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေကုန်သတည်း